also putting himself in a position to break their 7 maps in a row loss streak to G2. Maybe we can do 2 records at once. Quiet out of the gate, but man, he's looking to hunt. Oh, same way G2 opened up the pistol in the first half. There's no doubt in my mind that this T side could start to give G2 something to have to deal with. Make them work. The moment we get this big uptick between maps for Nico, that's huge, and it comes at the cost of Donk's performance as well. Pistols and G2, we were talking about it all week, but they split them back on Mirage. Can they split them here as well? It'll be harder as Chopper goes down. Hunter though, he wraps up! Looks like no. Shuts down the dark split, and when needed, has a massive ask ahead of him. They will step forward. The brothers side by side. G2 take a pistol. How many times do we have to say it? These guys are just too good at pistol rounds. It's unreal. Snacks even got his to return from the 5v4. Tap. Just like that from Shiro. Sent a shiver down G2's spine, no problem. Dark is closed. I need to know if Hunter is still calling the pistols. There was a point in time when Hooksy was on the team, Hunter was calling the pistols. We learned about that. Haven't checked in. Has he just mastered pistols? Is that what's happening? Well, you better hope so. Go pistol IGL, Hunter. Bit of a specialist. Spirit's pistols, not very inspiring here in the 14th round. Hunter doesn't want to be a liability, but he knows he's got Chopper done for. Poor guy, stuck in the corner, no teammates around him. We saw a stellar defense come forward from G2 back on Mirage. It was impenetrable. Sure, bomb plant at times, but not one T round picked up by Spirit. They can't afford that here again, because then we are having to discuss the highly improbable reverse sweep in a best of 5. Nico, he wants to get the job done quick. They step at him, pistols out, sit down. Can't find the kills. Zontic's left over, he goes down to G2, 9 rounds. Nice. Oh, we're definitely coming back. Spirit gonna have some thinking to do. Nico 18 and 10, man. I don't think Chopper should have to be the one to find impact, but statistically, the 2 players coming into this map specifically on Spirit, Shiro, Donk, the only ones with an above 1.0 rating. And it's just not there, and it wasn't there versus FaZe either. Oh man, it's gotta be better. It's gotta be now, but they're already down a man. It's the light buy tactic, just to swing B main quickly. They have MP9s, and Nico finds Chopper in the smoke. I mean, you can't catch him off guard right now. It's one of the contrasts between these 2 teams setup. You have Chopper playing mid for the CT side of Spirit. You've got Nico there when things switch over. Who do you think's gonna have a hard time? Who do you think locks down mid and sets up Snacks with ease? This is it, man. He's 12 and 6. From middle into the back of the A site, Snacks is taking up responsibility here on Anubis. Double digits lies right ahead of him, and poor Zontix will try to flush him out from behind that bomb site, but you know Nico's gonna swing. And as he does, he dies. It gives it a slight chance, but that duo in Monacy there to shut it down. Nico or Chopper in mid? Yes. Who do you pick? I know. At Nico and like Shiro and Donk obviously need to play better if they're gonna win Anubis. It just has to be them. It has to be. This is the core map in their pool. Got lots of reps on it here at the final specific. And as we reset, we've got Spirit staring down the barrel of Tech 9s. Hope fading quick. Spirit, they need Okay. Thế bạn này phải nên nào vậy nè. Nó này, thế gì. Rồi cha là cái đồ là họ gọi hoa cho nó làm kiểu gì rồi chết là. Where's Dong nè. Okay lẽ, mà tin lẽ. Nó biết biến hóa gì, mà tin lẽ phải quên biến này. Biến này rồi. Tội biến hóa rồi. Đi uống cái lẽ. Phải tôi chân này, từ ngày có lô biểu bói bia trong lại biến này. Anh nói mình chỉ rồi mà sao cái average rồi, chơi về tôi đi mình không xin nè. Cái average gì đủ là. Rồi lobby nó đấy. Mà mouse và sao chỉ đủ ta cú nè. Chỉ đủ giá đấy.
ဟုတ် Australia တက်လာမှာ separate တက်သွား G2 တော့ကလွယ်တယ် grand fight နဲ့ကြီး best of fight ရ3စီးတော့ပြတ်တော့မရုပ် G2 နှစ်ပုံပဲလေဟာနှစ်ပုံပဲလား bro အဲ့ဆို၄ပုံပေါ့နှစ်ပုံအမြောက်နှစ်ဟာရချစ်စရာလေးစော်လေးလာမယ် podcast ပဲအဲ့နဲ့စောင့်နေရကိုကျန်နေလို့ဆိုရင်အချိန်မှာအော်ဟုတ်တယ်တော့9မိနစ်လေးထူတော့ဖေးရလား ဒီစနေမလားဟောပေါ်ဆိုင်ဘယ်ဆိုင်ကောင်းလဲကိုချမ်းပြိုမသိဘူးကိုပေါ်ဆိုင်တွေကကိုချမ်းပြိုရကူမတဆိုင်မှမကောင်းအဲ့မကောင်းတကယ်တော့တကယ်မကောင်းဟောပေါ်ဆိုင်တွေလာတူးတော့တော့ကြည့်လို့အဖေဆိုပြီးရင်ထဲအောက်နေဟာခုမှပေါ်လာတယ်အော်မီးပြက်တာဗျအဲ့လိုပဲကိုပွဲမပြဘူးလားမပြောပါနဲ့မီးပြက်လို့ပါလို့ကျွန်တော်9နိုင်မှမီးလာမှပြနိုင်တာပါဒီကောင်ပေါင်ပြတော့တဲ့ကျေဖြစ်လာကြည့်ကျွန်တော် YouTube လာရကျေးဇူးပါတိုင်းမိကြတော့ဟုတ်နာဗီဖန်ဒီအေးဆေးဟိုဟာဘာဂျီတူတာမကူးနဲ့နော်ဒါ favorite model စီလေးတော်တော့အဲ့ပွဲပုံးဖောက်မပေါက်ကွာဘူးကောဘယ်လဲစငွေကြတဲ့ဂျီတူရဲ့ပဲဖြစ်တော့ခေဒီလက်ကောင်းသွားပြီလားတဲ့ခေလက်မကောင်းသေးဘူးလေလက်ကျိုးပဲလေဥမာထိန်းနေတတ်တယ်ဥစက်ကလည်းဘလို့လို့လူသွားလက်ကျိုးနေလို့ဘလို့ဟေးဂျီတူနဲ့ပဲတက်ထားလိုက်ပါနေဆောင်နေလေးတိုင်းမလို့စစ်သွေးဟာတော့သိလားဟိုဒိဋ္ဌာတွေပို့လိုက်ကျွန်တော်သိတယ်တဲ့我这有地的光高的呢，不sai的。ဒီဖိုက်တယ်ဂျီတူ9000ဩနင်ကလည်းဆက်မရင်းနဲ့နေတဲ့ကြီးอ่ะအေးပါကွာဒီဝိတ်ကြည့်ကျင်တော့တာလေဟာဟုတ်လားဂျီတူမချိုးနာထည့်တာလေโอเคဂျီတူမချိုးနာနိုင်ပါပဲစပရစ်ကဂျီတူတွေ့တိုင်းရှုံးတာဖြစ်တဲ့အတွက်ရှုံးပါပဲထပ်ပြီးတော့ဘာမှစောက်သုံးပြမြောက်ကရုံးမရဲ့သားတွေအဲမက်ဂျစ်ဆိုချောပါတော့မနေ့ကသာလေချောပါကြီးကလက်လာတောင်းပြီးမက်ဂျစ်ကလက်တောင်းစောက်လုံးနေတာဒီမှာစောက်ဘိုးတွေပါကွာစပရစ်ကတော့ရဲ့ one man army ရဲ့ဘာမှကျန်တာ use လက်ဟုတ်မရမောရတယ်မစောရဟုတ်ရှော့လိုက်တာယောယေရှီရိုအော့နဲ့မော်ဒစီအော့ဘရောထိတိုက်တွေ့ရဆိုပေမဲ့လောလောဆယ်မှာတော့တစ်ဖက်က mobs ကိုနီကိုရောကျွန်တော် header snacks အကုန်လုံးကမ်းပေါ်ထွက်နေတာပြကဘာမှလို့စပရစ်မှာချောပါ3កောင်ဒုံး6កောင်ရှီရို9កောင်ဆိုတော့တကယ်ပြစ်ပါပြီဆိုတော့ဒုံးနဲ့ရှီရိုမရှိဘူးဆိုတဲ့နောက်မှာဇွန်1တယောက်လည်းပြစ်ပြီးတော့ magic က7កောင်တက်တာဆိုတော့အဲချိုးချောင်းကိပဲဖြစ်မှာပါဘယ်တော့မလဲဘူးဗျနူးပဲလည်းဖြစ်နေသေးတယ်ကြည့်နူးပြီးသူတို့ပစ်ပြီးတော့ရှော့Okay, snacks ကတော့တေဝါဆိုတော့နောက်2កောင်တော့ရှိနေသေးတယ်မနစီတစ်កောင်ထက်ဆိုပေမဲ့လည်းကျွန်တော် heaven မှာတစ်កောင်ထပ်ပြီးမနစီ chopper trade တော့ခင်ရတယ်ဒီကို live ဖြစ်နေသေးတာဖြစ်ပြီး shiro sexy နဲ့ပဲစက်ဝင်မှုစူးစမ်းနေတာမသိဗီဒီယိုသွားကြည့်တော့ဒုံးကဒီ size clear ရဆိုတဲ့ information ပေးပြီးမို့လို့အခုလက်ချက်နဲ့ show ရတယ်ဒါပေမဲ့ကန်းနေတဲ့ shiro show ရတယ်ဆိုပေမဲ့ magic mouse pro ရလိုက်ပြီးတော့ပဲဒီမှာတော့ camera နဲ့စာပြီးဝင်လာတယ် main လားလို့ကျွန်တော်ဒါ fake နဲ့ main ရှိသလိုမရှိသလို fake နဲ့ကျွန်တော်စူးစမ်းနေတာတကယ်တော့ဒုံးတော့ဒါ matches ကိုဒီဘက်ကြီးမှာပဲနီကို magic ကိုရလိုက်တယ်ဆိုတော့နေထားမှာဒုံးပဲဒီကိုလက်ချက်နဲ့တေဝါ match point ပဲလွယ်တယ်ဗျာဖိတ်ထဲတဲ့ကြည့်တူတယ်ဒီလက်အကောင်းအကျဉ်းလို့ရီသင်ရဝါဘောလက်ရီသင်မပါဘူးအော်တက်ဖရာတဲ့ဒုံးနဲ့အေးဆို so prime finish တယ်မရတော့စပရစ်ရဲ့ကစားပုံကတ်တိုဗီဇာပြီးတော့သူ့ဝိုင်းပြောလိုက်တယ်စပရစ်ကဖိန်ရလိုက်တာပဲသူတို့ strategy တွေကစောက်ရမ်းနှေးတယ်စောက်ရမ်းတော့တချို့တကယ်ဟိုတဲပြစ်လာပြီဆိုဂန်ဘော်ဝါတွေကမထွက်လာတော့ဘူး Jewelry fight တွေ individual မရှိတော့ဘူးတကယ်တော့ spread ဆိုတာက strategy အသင်းမဟုတ်ပဲသူတို့က gun power အသင်းပဲသူတို့ရဲ့အဓိက base လုပ်တဲ့ gun power မှာသူတို့ကမကောင်းဒီ G2 လောက်မှာမပြစ်နိုင်ဘူးဆိုရင်တော့မရဘူး spread ကအမြဲပဲ G2 နဲ့ပထမဆုံးစပြီးတွေ့တဲ့အချိန်တည်းကရှုံးတာ G2 spread ကမရအောင် spread ကသူ့နည်းနည်းလေးအဲ့လိုမျိုးအသေးလှုပ်တဲ့ကောင်မျိုးနဲ့တွေ့ပြီးတာပဲအဲ့လိုမျိုးတက်လှုပ်တဲ့ကောင်မျိုးဘာမျိုးလဲဆိုဖေးနေပေါ့ခေါင်းတွေပေါ့ free game တွေမရ gun power တွေမရှိဒါပေါ့ base လုပ်တဲ့နှစ်သေးမှာသက်မလားဒါပေါ့ base လုပ်တဲ့နှစ်သေးမှာမတာတဲ့အသေးကအရန်အောင်ပြတ်ထွက်သွားမှာအရန်အောင်ပြတ်ထွက်သွား US receive တဲ့ဘူးဖြစ်ပါတယ်လောင်းချင်လို့ဟဲ့တုံးနေလိုက်သူအဲ့လောက်လည်းမဟုတ်ပါဘူးဒီတော့ချာတူးလိုက်ဖက်နဲ့ရောက်ပါဂျီတူဖက်နဲ့ရောက်တော့ပဲအတိတာကြီးပါတယ်အေးဆိုတော့လွယ်ကျန်တဲ့လေးကောင်စောက်ဘောတွေဟုတ်တယ်ကျွန်တော်ဒီဝဲနိုင်ကျင်းနေစောက်ကိုကဲလို့မပြောသင့်ပါကိုကဲရလေရှားတယ်မှတ်တာကိုကဲကိုမှတ်တာကြိုက်သွားပြီဆိုဘဲမရပြီးတော့တက်တယ်ဟာပြတ်ထားလိုက်တော့ကိုကောင်နေတယ်ဟုတ်တယ်
လက်ရဲနာနေလို့ပြန်လိုက်က favorite G2 တဲ့ separate နိုင်တာနောက်ပဲရှိရသေးတယ် separate နိုင်တာနာပြီနာဒီလိုဆိုရင်လည်းတော့ကျင်တယ်ဟမ်အဲ့ဒါ separate တော့ဆိုကြကျွန်တော်တို့နိုင်သွားသေး separate အဲ့ပါလားဒီနေ့ဂျန်နီယာဖိုင်နယ်မှာလားဟေးမဟုတ်တဲ့မိကုန်းတွေမမေးကြပါနဲ့30သေးရတော့ထုံးစံနိုင်ပြန်သွားပြီလားထုံးစံမဟုတ်ပါဘူးချော်လိုက်တာဘောတွေချုံနေသေးရှိသေးတယ်တော့ပို့ဘောလို့မဟုတ်လက်နာနေလို့ 1v4 ဘလို့မှမရဘူးရှိတော့ဘလို့ clash မှာတော့ပြတ်အဲ့ညက်ဖိုင်နယ်ကြီးက separate တက်လာတာကြီးစောက်တလွယ်ဘာမှလုပ်လို့မရအောင်အဲ့ရ grand final vibe လို့တိတ်မရအောင်ဒီတိုင်းစော့ဟာနိုင်သွားလိမ့်မယ် G2 ပဲအသေးရိုက်သွားလိမ့်မယ်ဟုတ်one digit what the fuck ဟုတ်တယ်တော့မှာတော်ဆိုးနေချိန်နေရသူတို့အဲ့လိုမျိုးအရန်ရို့လေ separate ကဒုက္ခရောက်တဲ့ချိန်ကျရင်ဂျုံထွက်ရတဲ့အနေထားမှာဘယ်တော့မှမျိုးနဲ့ separate ဒီ camp back ကတော့မှမကစားတော့ separate ကအတာကြီးကိုဖိပြီးတော့ပဲကစားသွားတာမျိုးပဲရှိသူတို့အဲ့လို camp back ပြီဆိုမရတော့အဲ့ဒါမျိုးကကျတော့ experience ရဲ့ player တွေ team strategy တွေအဲ့လိုမျိုး team play style တွေကြောင့်လည်းစိုက်နေဇိုင်ဟူတို့ဘာလို့ camp back တယ်တခြား face ဆိုဘာလို့ camp back တယ်ဆိုတာသူတို့က gun ပေါ် base လုပ်တဲ့အသေးတွေပေါ့သူတို့ strategy base လုပ်တဲ့အသေးတွေသူတို့က plan တွေရှိတယ်မလားတို့ movie ထဲမှာပါပါတယ်သူတို့မှလုံးဝ plan တွေရှိတယ် face ဆိုဘာလို့အဲ့လိုမျိုးအသေးတွေက camp back ဒီတို့ကအသာစီးဖိပြီးမဖိသူတို့ကအနောက်ကလိုက်မစော့နိုင်ဟုတ်တယ်မေဂျာလေးပြန်ဟောဒီချောင်းမပြောနဲ့ validity လေးပြန်သွားပြီးငါလာဒီတိုက်တယ် separate ဘောကသူတို့ရှုံးနေတဲ့ဖုန်းဘိုက်ချောပြောနေရလေ3Z ဟုတ်တယ်3Z ပဲအဲ့ဆိုပြီးဆိုပို့ဆိုးပေါ်တယ်ဖိုင်နယ်အော်ဆိုလည်းဘလို့ပို့ဆိုးရမှာလဲအော်ဆိုလည်းဆိုအသေးရိုက်လို့ရ G2 pretty side 0ဟုတ်တယ်ဒီဆိုင်ရဲ့စော့ပုံနဲ့ကြည့်ရောဘလောက်စုပ်လဲဆိုတာတကယ်ရလက်ဖမ်းဖို့လို့ဒါကမ်းပတ်ဖို့တော်ပြီလက်ခံပြီလား G2 ဆိုတာဟာဟာလေလက်ခံပြီလားလက်မခံပါဘူး G2 ကချောင်းဟာဟိုတကယ်ပါဒီ grand final ကြီးက best of 5လို့သာပြောတိတ်မဟဖီးတိတ်မလားဟောနိုင်ပါပဲ separate ကပြောမယ်ဆို G2 ရဲ့ကရက်ကြီးအဲ့ဒီဖြစ်လာကရက်ပဲအဲ့ဒါဆိုကျင်းပြောပြရတယ်ဟုတ်ပါဘလက်ဆို G2 နာမည်သာတက်လိုက်ပါဆိုတော့ဝဲလေးပြလိုက်တာလိုက်ပြအဲ့ဒီပြလိုက်တယ်နားတော့ပြီးတော့ဘဲဘာပွဲရှိလို့လဲတီးဦးတို့တော့ပွဲရလုံးလုံးကစောင်းဝဲတောင်းညံ့တာကွာG2 playing like this, it's likely to think that they will be part of that major playoff, but no guarantees at all. We've seen worse things happen coming into those big tournaments, high pressure moments. If anyone were questioning whether or not Nico is committed to G2 and still committed to winning tournaments and doing his absolute best, I hope those fools out there are thinking to themselves, I never should have thought that. I feel like G2 and Nico on this map in particular just knew they were so good to win in so many of the different spots on the default there. The fact that Nico was going into middle, knows that it's his counterpart in Chopper. Come on, that's not even fair at that point. Nico was so well, and on top of that, Yeah, you do other. Body go look like that. Blue, body go new one night about body go shop. Oh, by chop. So, yeah, it's a bit of a nightmare. The problem now that let you only do the banner. Teach him so now, get the young gum trouble. Ah, madam, with the winner. How jam loan, how jam loan. Now, Navi, we do that. G2 POI. We're finding a tenor of home, tenor of fidelity. The hide up you fit now. The pretty young, and then he comes into this game, and that's the thing I want to praise about. Yeah, that is the only time. I know my G2 survive and finish. Really, rethinking what he did the last time around, and then come in with more impact. The fact that he's able to. How about the blue road? But then I'll live. Machilo. Okay, that one. Where's the army? It's me by the spirit. How about 2,000? Some of Pet now. Yeah, another one. The mule even. I did want to pose to you, Stiko, because the mule last time around we did cover that Spirit versus G2 game in the group stage. G2 did come out on top, but it wasn't without. Oh, yeah, no one. It's easy for G2. I think that Nico don't match up in this. Oh, we did it. Yes, on the level. I mean, the game on Lucian.
ဒီလိုလဲ73-0နဲ့ရိုက်ခံပြီးတော့ပြန်ကမ်းပတ်လာတာပါအဲ့ကြလို့ချင်းအသင်းတွေကလည်းမန်ဒန်တိုင်ပတ်တယ်မိုက်ဖီးမမိုက်ဖီးသိမ့်မလာတော့နာဗီကကိုရီရိုက်လဲလို့ပြန်သွားတာနှုတ်လို့နာဗီနဲ့ဆိုတော့တိတ်လောက်တယ် G2 နဲ့နာဗီကis Navi leave early that's why နာဗီဆိုတော့ဒီမိုးခေါ်တယ်ဟုတ်တယ်နာဗီနဲ့ဆိုတူတင်ကိုတင်တိတ်လောက်သေးတယ်ဟိုကလည်းတကယ်လည်းမှန်တယ် vitality ကလည်းပြောမှဆိုမဲစီမရှိပဲတဲ့ဂျက်ကြီးနဲ့ကြတော့တင်းဝေါ်ပိုင်းဆိုင်ရာပြဿနာဖြစ်တာကောင်းတယ်တော့ကောင်းတယ်ဆိုပေမဲ့တဲ့သူ့အချိတ်ဆက်တွေနဲ့လွဲဘူးပြောင်းသွားတာ哦အဲ့ဒါကလည်းမဟုတ်ပဲဖားပဲချိန်နေပါရဲ့ပါလားဟုတ်ဂျီရူစောင်းကောင်းတယ်မိချာမနှလုံးရှိညစ်ဖို့ကောင်းအကရောက်တဲ့ဂင်းတို့ဘာလို့ချောက်နေလဲအောင်နေတာပဲတွေ့ရသေးရပြားတဲ့နဂါအဲ့ပြားနဂါစစွန့်နေကြဟာဒီကောင်ထဲမဖက်ဘူးတော့လေချောက်ပြက်နေပြီးတော့ဘယ်ငယ်နိုင်လဲဆိုဒီသင်းဟုတ်ဖေးစကားရိုက်တယ်အခုလည်းစကားငါကြည့်တော့တတိရိုက်တယ်ကောင်ဘာလို့နိုးပြတာဟာကိုတုံးတိုင်းတော့ပျောက်ပြီးတော့အခုမှလာပြီးတော့ဘယ်ကရင်ချက် separate ever wear gas G2 new line နဲ့ပဲမနိုင်ကြာကိုပမဲ့ရတိတဲ့အချိန်နဲ့အောင်မနိုင်တော့ဒီ2ဆောင်ရဟို separate ဆောင်ရတောင်းလာတယ်ဆိုတဲ့အချိန်နဲ့ဟိုအောင်မနိုင်တာဒီတို့မမို့ဆောင်းတောင်းလာတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒီ2နဲ့ separate ထိတ်လိုက်မတွေ့ဘူးHey, go long yard to a legend, but I mean the one guy that I feel like did this the most was once Get Right was on his downfall. Okay, I'm just saying. Hey, I'm just harking back to what I'm remembering throughout history. And okay, just practice. He's just practicing nades. He's not even practicing warming up. He's just doing nades. Okay. Support player. Oh, okay. Hey, I do the move. G2 ship way 9 တာတပွဲပဲနိုင်တယ်အဲ့နိုင်တဲ့တပွဲပဲပွဲဖြစ် If you need to take this time, take the time. Like, okay, those smokes that he missed actually, he messed up the whole round and all the problems. He missed a window smoke. အဲ့ဒါစိတ်ကမှတ်တပွဲပဲနိုင်တာ။အဲ့တွေ့ဆိုမှ10ပွဲနိုင်တာလေဆိုတဲ့ဒါ best of 3ကိုနိုင်တာ။ဒါလေ e-sport world cup မှာဆိုမှကြည့်3ပွဲတပွဲနိုင်တယ်ဆိုပေမဲ့ကျန်တဲ့2ပွဲလုံးက G2 ရိုက်ထားတာဆိုတော့တရက်တည်းမှာရိုက်ထားလေ။ best of 3လည်းနိုင် best of 3အမြဲနိုင်ပါလေ။10ပွဲနိုင်ပါဗော။ဒါပြည့်ဘယ်တော့မှ G2 ကိုတွေ့တိုင်းမနိုင်။ဒါဟို new line နဲ့ဒါစလာပြီး on only G2 want to face with a big break in his face ဟိုကျမ်းမှာပြောတာတော့ဟိုတကယ်တော့ face lose to this shit ဟိုတကယ်တော့အဲ့ဒါလေဆိုင်တော့ဆိုင်တကယ်တမ်းကြလို့ရှိရင် Facebook ဘာလို့ကလဲဒီ community မှာဒီသူ့အနေထားနဲ့တော့သူ experience ရဲ့ကောင်တွေကျန်တဲ့ spa player ဆိုမဲ့သူတို့ကောင်းကျင်တဲ့ချိန်ထကောင်းကောင်းကျင်တဲ့ချိန်ရှုံးတာတွေကအဲ့လိုခံမမရတာကြီးတယ်အရင်မှမကောင်းဘူးအမှန်သူလည်းလူချင်းလေးတဲ့တဲ့အထဲမှာပါတယ် face တယ်လေဒါပေမဲ့ကျွန်တော် major ကြရင်တော့ကြည့်ရအောင် major ကြရင်လည်းထပ်ပြီးဘယ်သူတွေပြိုင်ဆိုင်နိုင်မလဲကြည့်ရအောင်အဲ့ဒါကျွန်တော်အခုမှလည်းကြောက်တာမဟုတ်ပါဘူးလေကျွန်တော်မလိုက်နေသိမှာနောက်လိုက်လို့စီးရနောက်ကိုသီးကအဲ့ဒါပြောတာဂျင်းရှိရောက်တယ်ကိုသီးကိုလိုက်ရှာသေးတယ် bro one where they release it to တယ်ဖရလဲမဟုတ်လေဟိုဘာပြောရလဲအော်အင်္ဂလိပ်လိုမရစီတူဘယ်တော့ထွက်တာပြောတာ Does that finally get positive KD အဲ့ပြောတာရမလို့ဟဲ့ bless လာ back to back တော့ဒီတော့သိချင်နိုင်ကြကိုကြီးတို့တင်ပြောင်းလာပါရစိတ်မကောင်းပါဘူး G2 ကနေကိုလက်လွတ်ရတော့မှာပါဟိုဒါတင်ကြတော့မခံဒီမေဂျာမှာဒီမေဂျာတကယ်ပါ G2 ဒီလက်နဲ့မေဂျာရှန်ဟိုင်းမေဂျာမရထွက်ပြီနော်ဒီကိုရဖြတ်ထွက်တာသူ့တက်ရွယ်တဲ့ကြံနေသေးတဲ့ prime ကိုတော့လည်းတုံးချမှာရမှန်တော့မှန်သူမေဂျာလုံးရှိမေဂျာများနေပွဲသူရဟိုမေဂျာလင်းသေးရသူရသေးတယ်ပါဖလားပုံပို့လည်းမရအောင်ဖလားပုံမန့်လည်းမရအောင်ကိုလုံးတိုင်းတော့တီဗီလာပြမယ် He is so swift on the trigger. There were games in the first matchup between these two where he was out rifling Shiro on the off. Like he is so ridiculously fast. It legitimately on other people's screens, if you watch their POVs against Malbs, sometimes it looks like he's moving and shooting, but he's just so quick and precise with his mechanics. And I have to say again, we are keeping it repeating. The one where they release. The impact on his rounds. CSU ဆိုရင်တော့23 September 29မှာထွက်တာ Just do it. Yeah bro matter how are you I hope you are well for me
ဂျပန်လိုရေးလိုက်အဲ့ဒါကိုဂျပန်လိုရေးလိုက်ကိုကျော်စီ For Anubis, they lost both of Joey them, lo- and it wasn't even ကျော် competitive. ကြီးလို့ He was the one ပြော question တော့ mark coming into this grand final. He'd been a little bit up and down in this tournament. အမလေးဟိုမှာစိန်ကြဝင်ဝင်မချစ်စရာ So လေး far. ဘာစိန် On လဲ map number 1, he was fantastic. အထိုးကျူတော့လေကွ3-0နဲ့ဂျီတို့ကိုမနိုင်ရဲ့ဂျီတို့အဲ့လောက်မကောင်းတော့ဘူးလေဟုတ်တယ် We're gonna get from honesty. We know ဟုတ်တယ် from Nico. Malps is အတိကရှိအောင်ရှိကျွန်တော်ရှိမှကိုကြီးလမ်းကြုံဝင်ခြင်းလဲကားသာတစ်ချက်ကြည့်လိုက်တာအော်အဲ့လိုလားโอเคဗျာ Who on earth can beat the firepower of G2? Allow me to look into the, slightly more. ညပွဲပြီးသွားတော့အေးဆေး distant ဖြစ်သွား for a ရော moment. Obviously, we know with Nico's departure, we are presuming that Malps will then just slot into his. တော့တစ်ခုကပြောင်းသွားတယ် face ပြန်လာဖို့သူတောင်းနေရတော့ Rob နဲ့ Pro နဲ့လက်ကျင်လက်လဲကျိုးတော့အဲ့ပါဒါပေမဲ့ face ကိုကျွန်တော်တေချာလေး discuss လုပ်ရမယ်ဆို face မှာကဟုတ် okay maybe ကျွန်တော် Rob လည်းကဟိုကျွန်တော် Rob ဆိုလဲတောင်းတယ်ဆိုပေမဲ့တမလားအဲ့လိုတခါကျလည်းသူလည်းမပြစ်နိုင်တာမျိုးတွေရှိတယ်အသင်းကလေအဲ့လိုမျိုးသူများတွေကနတ်လို့စော့နေတာမျိုးလည်းမဟုတ် like တမလားအခုက separate sorry ဆို separate ဒီဘလို့စော့လေးရှိတယ်ဆိုအသင်းနိုင်နတ်နေ separate ကအားကြောင့်အခုလိုမျိုး slow play style ကိုပြန်ပြောင်းတယ်အဲ့လိုမျိုးလည်းမဟုတ်လုံးဝကွာပြောမှဆို team play face ရဲ့ဘလို့ play လာမလဲလူကမခံမနိုင်ဘူးအဲ့ expert တယ်ပဲပြောမှဆိုအဲ့လိုမျိုး master mind ကြိုက်တယ်လို့စော့လိုက်ပဲ Karen ကသူ Neo နဲ့အော်အကွက်တွေဒါပေမဲ့သူတို့အဲ့အကွက်တွေသူတို့ကတော့အကွက်တို့တော့မှန်မအောင်မြင်တာအဲ့တော့မအောင်မြင်လားဆို player ရဲ့ individual တွေနဲ့စိုက် group plan နဲ့စောက်ရဲကောင်းတယ်ဆိုပေမဲ့ individual အဲ့မှာ fail ပြီးတော့သူတို့တိုင်ပတ်နေအဲ့ face ကလေစောက်ရဲကျန်းတယ်အဲ့ကြောင့်စောက်ရဲကျန်းတယ်ဗျပြည့်စီမီနဲ့အဲ့မှာ order လေ အေးစေးပဲစေကိုရမိချာချမ်းမဆော့မှာမိချာချမ်းမှာဘာပြမှာလဲ CV မှာလဲ no အဲ့ရှိုးဂျီဒူဆိုလဲ head to head after 2020နေတယ်2020နေဆိုရင်တော့ဂျီဒူနဲ့ Australia 2020နေ We've been talking about a lot so far. No, Up no, no, until oh this my. point, Shiro has been absolutely lapping up the crowd. ဂျီဒူနဲ့ Australia 2020နေဆို Shrieking like a အ little ဖေတော့ girl. ရှာ Now we see those frustrations coming through. Is this a worrying sign? This Well, was the team Gio. spirit psychologist that we've seen on the. 2020တော့ပေါ့ခဏခဏတွေ့တယ် result တော့ရှိပါ Shiro, and I have to say that well. They've been looking different so far this final, and it comes down to again what we're saying. As players feel on the server when it comes to individualities, that's going to reflect in the body language, the screaming, the energy they're putting out. အဲ့ဒါပောက်ကရမပြခိုင်းနေတော့မရှိတော့တော့အဲ့ဒါကြတော့အရင်ဟိုးအရင်ရောက်သွားပြီ But so far we haven't seen the same energy. လေးစိတ်နဲ့ယုံပါရေးချိုးတာလေးတဲ့ဩ Semi-final we've seen yesterday. To me, that looks like a Shiro that's a little bit disappointed, and maybe not himself, but the teammates and the communication right here. I think what he's saying, without knowing, obviously, he wants more မိုက်ပုံ communication. လေးပါ He လေ wants a ပုံ little bit ပုံ more လောက်ပါ from နဲ့ his အဲ့ဒါကြတော့ teammates. အသစ်နေ Maybe a ပြော little bit ပြီးတော့မှလည်းတောင်းက3 frustrated. တီးပဲဟုတ်ပါ Communication, they lack a desire to win, but I ကဲဒီကိုကြီးထွက်မှာတချို့သိနေဂျီတို့နိုင်မှာဆိုသူတောင်းညံ့ညပါသေးတယ် negative in any way. သိတာပါတယ်မင်းမွန်နစီဘလောက်ကောင်းကောင်းဒီကိုဆောင်ရမ်းမွတ်နေတဲ့အချိန်ကျရင်ဂျီတို့ဘာမှမဟုတ်ဘူးနော်သိလားသူမော့ဆွဲကောင်းသူဟန်တာပဲကောင်းကောင်းဒီကိုမရှိဘာမှမဟုတ်ဂျီတို့ကကဲပြောတာမွန်နစီဘလောက်ဖင်ကုန်းရုံသူတို့မွန်နစီဂျီတို့မွန်နစီနီကိုရဲ့ဘောင်းနေအားပဲတကောင်ရော့သွားဘလို့မှအဲ့တကောင်နဲ့ဆွဲလို့မရပိုဆိုးတာ rifler ကပို့ပြီးတော့အဲ့လိုပေါ့အရေးကြီးတယ်ပြောမယ်ဆိုကွာ rifler ကတပွဲလုံးထိန်းရတယ်မှာပါအောက်ကကြတော့လေ network ရှိမှဝယ်ရတာအောက်ကလေ network မရှိမဝယ်ရပြန်ပြီးတော့ကြီး9000နဲ့သမလား like အဲ့လို amazing shot တွေပြပြတာလေတောင်းလောက်ဝယ်ရမှာအဲ့တော့ဒီကိုမရှိရင်ကြီးတော့ဘာမှမဟုတ်ဟုတ်တော့ဟုတ်လိမ့်မယ်နည်းနည်းတော့ဒါပေမဲ့ဒီကိုမရှိပို့ပြီးထိခိုက်သွားလိမ့်မယ်သိတာလေဟို the last years ကိုမေးကြမှာတော့ဒီကိုကြီးဆောင်းထိုးကြနေအချိန်နေဆိုတော့တောင်းလျှောက်ကြီးလို့ရှုံးတာဘေးကြမှာ qualify မဖြစ်တော့ဘဲနဲ့အဲ့လိုပြန်သွားတာမျိုးရှိတယ်ဒီကြဘောကဒီကိုလက်လွတ်လိုက်ရတာအကြီးမားဆုံးထိခိုက်မှုဖြစ်နေမယ်တဲ့တို့သူတနေ့ mob တွေပါဘာဘယ်လောက်ကောင်းနေဒီက experience ရှိနေစော့နိုင်တာဆိုတော့အဲ့တော့လေတော့အဲ့တော့ရှိနေအခုတော့ပဲသူပဲဆမ်းမဟုတ်မချောက်ပြောနေတာဘလို့နဲ့မချောက်ပြောနေတာဒီခုမမီရွဲနေဗျာ You can feel that the relief that ကြည့်တယ်ဖလားလေးလုံးနဲ့ပြရမှာတက်နာဒီလိုနားလေချင်းချင်းကြည့်တွေ့မှတ်ထားအောင်လား Well, slowly မရှားလို့နားမလို့တော့ဒီနိုင်ဒီပွဲနိုင်ရတဲ့ကျွန်တော်တုံးနေတယ်နာဗီလက်ကြသွားဟာလားဖို့ပဲနာဗီကလက်ကြသွားတော့နာဗီကမထင်မှတ်တာတွေဖြစ်သွားဟိုဆိုလည်းအသေးရိုက်တာခံလိုက်ရတယ် face နဲ့လည်းယုံနေဆိုပေမဲ့အဲ့ပေါ်လေး maybe အရင်ပွဲဖောင်မရတာပေါ့နော်ဖောင်ကြသွားတော့ယူရီစင်ကာပူရောက်တဲ့ချိန်မှာအဲ့ဒါကြီးကောင်းတယ်တော့ဂိမ်းကြီးရောက်သက်ဆိုပြီးဟာတို့တဲ့ဒီပြည့်ချာရချင်းပြီးဖိုင်နယ်ရောက်လာမယ်အမအဲ့ကြောင့်ဖဲကိုနေရာလုံးပြောင်းပါတယ်တကောင်ပဲပြောင်းပါနှစ်ကောင်မပြောင်းနဲ့ Ross ရောက်လာရောတဲ့move mobs တူတဲ့ Nico Roll တဲ့ like ဒါပေမဲ့ Nico နဲ့ Ross နဲ့ကြောက်တူပြန် Ross ကအောင်ချာပုံစံမျိုးတဝိုက်ရဲ site ကိုစောင့်တာမျိုးရှိပြီမဲ့ Nico ကြောက် aggressive rifle လာဗျ
Ross က aggressive rifle လာလို့တော့မျက်လုံးနဲ့တိတ်မမြင်ဘူး Ross ကအဲ့လိုတယောက်တည်းအတေးတိုးရောက်စောခေါ်ယူ rifle နဲ့ရိုက်တာမျိုးဒါပေမဲ့ Ross ကလိုရသလားတော့ impact တော့ထွက်တာတော့တိတော့ Ross တိတ်မမြင်ဘူးပေါ့လေဒါပေမဲ့နီကိုနေရာစားထိုးတယ်ဆိုတာတဲ့ဒီကိုတကယ်ကိုပဲ fake ကွန်ရောက်သွားရင် fake ကွန်ပဲကောင်းတွေထွက်မှာလဲ fake ကွန်ဘလို့အခြေအနေဖြစ်နေတယ်ခုနဆိုပြီးတော့လာလိုက်မင်းတို့အသင်းတွေကိုခံမှန်းမှာ April မှာကြည့်လိုက်တော့ကိုက April ပုံကြည့်တော့ fake ကွန်ကြီးဖြစ်နေ Torres ကဒီမှာနာဗီနဲ့ Australia ပွဲပဲသိပါဒီဟိုချန်ဟိုင်းလေးသိပါထင်တယ်ဘာလို့မေဂျာတခါတည်းမှာစောအောင်ကိုရရဆိုကရောကြီးပေးပါလာတယ်မရိုက်တယ်လို့ပြောတာကြောင့်မျိုးလုံးအုံတော်ထဲမှာရိုက်လာခဲ့တာအခုဒီကိုပြန်ကောင်းလာဘာလို့လိုက်တာလဲခုနဟိုရင်နွေးစိန်တဲ့နေရာလာလိုက်ရတဲ့ Moss ဝယ် next day ကိုmaybe ဖြစ်နိုင်တယ် Moss ကတော့တော်တော်လေးအိမ်ကောင်းတယ် Guatemala နိုင်ငံသားတွေတော်တော်ကောင်းတယ်ကောင်းတာတော့လက်ခံတယ်ဒါပေမဲ့အဲ့လိုပေါ့ခါကြောက်လေ experience လေးလိုတာပေါ့နော် mental wine လေးတွေပါလေဒီကောင်းကိုကြည်ရတာဒီကိုလောက်အဲ့လိုကတ်ထန်တဲ့ပုံမျိုးတော့မရှိဘူးဒီကဆောင်းအဲ့လိုမျိုးပောက်ပွဲကုန်းတွေပါထိုးတာပေါက်ကြီးဖြုံအောင်လှုပ်တယ်ဆိုတာတဲ့ဒီကိုဆိုတကယ်တမ်းကြားလို့ရှိရင်တော့ကျွန်တော်တို့ကောင်တာစပစ်တယ်ဆိုတော့နီကိုဒီခဲဆိုတာဒီကိုအရင် popular ဖြစ်တယ်တဲ့မှာပါ popular ထိတ်ဆုံးပါနီကိုဒုံငယ်ဒုံဆောင်းကောင်းတယ်ဆိုရင်နီကိုနဲ့အမြဲတမ်းအဲ့လိုဟို panelist ရရှင်လေးရှိတယ်ဘာလို့ဆိုတော့နီကိုငယ်တော့ကလည်းအဲ့လိုပဲဆောင်းကြမ်းငယ်ဒါပေမဲ့အဲ့လိုမျိုးသူ personality ကြောင့် play style မတူတာပဲရှိရ rifle အဲ့လိုမျိုးပါစံဟောင်းသားပြအောင်ပြစ်ပြအဲ့လိုအဲ့ကြောင့်အဲ့တော့ face ကြီးကဟုံးတောက်လေဒီကို Oro Meister Guardian Ray ကိုမိုးပါနော် Ray Carringan အရင်မိုက်တဲ့ face အရင်မိုက်တဲ့ face ပဲကြောက်စရာရဲ့တော့ face อ่ะဒီကဘာမဲ့လဲပြောမှာပဲဟာမသိရတာလေစတူးလေTCB ထင်တာ TCB ထင်တော့မလွယ်တော့ TCB မဲ့ဒါစကားပွဲတယ်လာကြည့်ဘာပွဲပြနေရလဲ run fight နေဗျဟို bless ဒီ single ဝါဆိုတာလေအဲ့ဒါ bless ကိုမှ G2 နဲ့ separate ဗျဒီမှာပြန်လာရင်ဒီဘိုးကြည်တာဗောပဲဟာလေအဲ့လို this grand final zero design for separate နော်ဟုတ်တယ်ကိုကျက်စားတာလေမဲဖတ်တယ်ကြိုက်လားဒီကကြိုက်နေကောင်းတယ်ဒါပေမဲ့ကျွန်တော်လည်းမကောင်းဘူးပြောချင်တာမလားဟုတ်တော့ဝင်လာမှာကောင်းမှာပြောဒီကိုထွက်ဒုံခုံပါလေဟာလူကြီးလေဟိုဒုံနဲ့ G2 play ဆိုင်ဆိုတော့ light aggressive လို့လေနော် like အဲ့လိုမျိုးတော့ဟာပြီးတော့လောက်တာကောင်း Last chance saloon if Spirit hope to pull off the reverse. အဲ့ဒီ G2 မေဂျာကလည်းဒီပဲဆိုတော့တိတ်ကြောင်နေတယ်ဟုတ်နဲ့မတိတ်ကြောင်လို့ပြရတာ EU qualifier မဟုတ်တကယ်တော့ EU ကအကျက်ဆုံးတော့ဘက်ကကြောင်တက်လာ Spirit ကလည်းချင်းကြီးတို့နိုင်ပဲတယ်မဟုတ်တာလာရဒီကနိုင်ပါပဲ G2 ကဒီကြောင်မှကြည့်သိလို့မရလားone day စီရတယ် final ပွဲလေးကိုလိုက်ကပဲကြည့်နေရတယ်ညီတို့ကြောက်နေပြီးတော့လိုက်ရပဲကြည့်ရကြီးဟာဆိုပြီးဒီလိုလေးနော်ဝင်းခါခွာမသိတော့လေနောက်တစ်ခါဟုတ်တယ်မလားသဘောသားဖြစ်ပြီးတော့ကပတိန်ဖြုတ်တတိကြီးဖြစ်တလောက်ဒေါ်လာ3-5,000ရတဲ့နေကြရင်တော့ကြည့်လို့ရတယ်အဲ့ဒီမို့မောင်းပြီးတော့ကြည့်လိုက်တော့ဒီနေ့ရုံးမှသိလို့ကြိုသိလို့မပြလားမဟုတ်ဘူးနင်းပါဒီပြက်နေအကြီးညမီးပြက်ချက်ကတကယ်ရက်ဆက်တယ်ညဘလောက်ညတနာရီလောက်မှပြန်လာချင်းနေကြိုက်မှောင်မဲ့ပူပြဲပြီးတော့ဆက်တယ်အောင်းရသည်ဖြစ်နေလေရသည်တော့မော့လေဒီလိုဝါစီပြန်မလားဒီမှာကစားဒီကောင်အဲ့လိုရက်ွက်တွေကထုတ်စည်းလို့တယ်ဒါတွေပဲရှိမှာကိုကြီးကောင်ဒီတော့မသိချုံစေးတာတွေကိုကြီးကောင်ကလည်းမဝင်လာတယ်အမေကိုဆိုင်ကောင်ကွာရှင်မလေးနဲ့ရတယ်အတူလေးနဲ့ထိုးတာကြိုက်တယ်ဗျာကိုဆိုင်ကောင်တို့ final တက်တော့ညနာလာပြနေကြိုက်တယ်ဟဲ့တော့ညမလဲစီG2 review လို့ပြောတော့မယ်ဆိုလားတော့ရတယ်ရတယ်လင်းပါဟုတ်တဲ့နေပြီဘာဖြစ်လို့လဲဟုတ်ပြောလားဒီစက်ဒီဟုတ်လေတော့မို့လေကပတိန်ပြသွားတယ်ရမှာပေါ့နင်းရတယ်ဒီမှာနေဂျက်စီဖမ်းဆိုပဲလေဘူချီကငါတက်လာကလိဒီလိုနိုင်တော့မလားအဲ့တော့ပေါ့ဒီလိုက်နောက်တစ်ခါလေသုံးသစ်စင်ပေါ်ရိုက်တယ်မြန်မာတော်တဲ့ဖေးကျင်နေအချက်ကိုကဲလိုက်တော့ဖေးလုံးနေသူ့ဖေးစားပြီအကျိုးကကိုထထောင်ကျိုးပြန်နေပြီကဲနေရောတောက်လိုက်ပြီလားတောက်လိုက်ပြီအတူပဲကျန်တော့ယူတောက်မလားအတူကောင်းတယ်ရဲ့အသိအိမ်နဲ့စားတယ်တဲ့မပေါ့ဘူးဗျာနီးတယ်ပေါ့မပေါ့မေဂျာ focus တာပြည့်နေ Supreme Battery ဝင်လာပဲတဲ့ကိုရကြ let's go ကိုရကွေးနေရလေ
points. ကိုင်းနေရတယ်တခါတည်းထဲလာ What the situation အမို့ operation flow ရတခုကြည့်ပါဘယ်လိုဖြစ်နိုင်မလဲဆိုတော့မြင်သွားလားမသိအလင်းပေါက်သွားဒါပေမဲ့ G2 champion ရုံးသိညက်တယ် on this 3-0 dream because you just set off ယူပါ Cam that ပိုင်နေရတာကိုတမန်လွယ်နေယူ You heard me in the green. ငါတလားသုံးလကတော့ကိုမတခါခဲ့အဲ့လောက်တော့ရ It's time to get the brooms out. We have a ဟုတ် sweep ကျဲ on our hands. လို့ခါခဲ့အဲ့လောက်ရ Boise is winning အဲ့ဒါလိုကိုလေး MVP လာမှန်းတာကိုကြီးကောင်မိုက်တယ်တဲ့ဒီဘေးကလောက်နိုင်အာကိုကောင်မိုက်လိုက်တာအဲ့ဒါရှေ့ဘယ်တော့ယူရလဲလို့လောက်ပါ Pimp, you're shaking your head. I can't argue against it. ဒီတော့ separate ဆိုငဲနိုင်ပဲကြုံရိုက်တယ်အဲ့ဒီအဲ့ဒါပြောတာလေ separate ဆိုတိတ်ရတွေ့ဆိုမှုတပွဲမှမနိုင်တာစင်ကမလေးတပွဲပဲနိုင်တာ14 16နဲ့အဲ့တပွဲပဲနိုင်တာ10ပွဲစတိုက်နိုင်တာ G2 က yes ဆက်တယ် So I'm all for it. အဲ့တော့မို့မလေးကကျင်းနေရင်းလို့ကြည့် final ရနေမှထင်တာ Hopefully a ဟုတ်ပါဘူး competitive but good နေရ match. ကြလို့ရှိရင် Australia နဲ့ separate နဲ့ဆော့သွားတဲ့3ပွဲလုံးမှာအဲ့လိုအကျိတ်နဲ့ဆော့ရတဲ့ပွဲမရှိဘူးတယောက်ကိုတစ်ခါစီအဲ့လို enter ရိုက်နေကြတာလေတိရတိပါတယ်အဲ့လိုကြီးတယောက်တစ်ခါ enter ရိုက်နေကြမှာတော့နောက်ဆုံးပွဲကြီးတိုက်ပတ်သွားပြီကိုရောမှာကိုကလည်းမီးပြဖုံးသွားပါမရှိစိတ်ညစ် They know ကိုဆိုင်ကောင်မြင်တယ်ကိုဆိုင်ကောင်မြင်တယ်ကိုဆိုင်ကောင်မျက်နှာလာပြကြိုက်ဟိုလည်းမိုးကလေးပြောသေးလားဟုတ်သေးကိုကဲဟုတ် I think that ကိုကဟိုအလုပ်တွေရမ်းရှုံနေတယ်ကိုကဲ to expect အလုပ်တွေရမ်းရှုံနေရလားကိုကဲ mindless sorry I'm sorry ဘုံတော်လေးပါဆေးရအောင်လေး It's ကိုကဲ going to be very much game about ဒီလိုကြည့်လို့မရဘူးလေတဲ့ကိုကြီးဟောလေ and everything like that ဟုတ်တယ် Twitch ကကြည့်လို့ရတာအဲ့ဒါကြောင့် G2 might actually pay off in the beginning Well, we can take a look at the odds to see exactly where they are siding coming into what could be the last match. အမေကိုနဲ့ဗီဒီယိုတစ်ပုတ်လုပ်ပြရမလားလို့အသေးနေအကုန်လုံးအတွက်အဲ့လိုမျိုးဘယ်သိရဘလို့ဖြစ်နိုင်ခြင်းရှိလဲမေဂျာအတွက်ပေါ့နော် That's new, you know, for Wise Spirit perhaps could ဒီလိုလေးရ two game if there's အတေးလေးလုံးအတေးလေးကိုကြီးကောင်းလို့ Oh bro ကိုကြီးကောင်းတော့ကမယ် than defensive. ဒီကောင်လိုက်ရကောင်းသွားလို့ကြားလို့ဘာဒီကိုထုတ်လိုက်တယ်ကျင်းဒီလိုတွေ့ရစရာပဲလာပြပြီ He likes to be တော့ aggressive. ဘာဒီကိုတမတဲ့နိုင်တာမဟုတ်ပါမသားရဲ့တူးသီးရဲ့နှစ်ပွဲတော့နိုင်လာပါမသားရဲ့နော်မ first second half ဘက်လို့ရတယ်ဗျဟောတော့ first half winner ဘက်လို့ရတယ် second half winner ဘက်လို့ရတယ်အဲ့လိုမျိုးဒါမှမဟုတ် first half ကိုဘယ်နှရောင်းရမလဲအဲ့လိုမျိုးတွေလည်းဘယ်လိုအရန်တီတီကြဗျတို့ရ YouTube မှာ video လုပ်မကြဘူးတုံဟောတယ်ဒီကြောင့်မပြောရင်လုပ်ပြီးပဲကိုကြီးကောင်းလေကိုအသေးကုန်လို့ကြောင့်ပြောမယ်ဒီလာကြည့်သူကြည့်ကောင်းလို့ပါလေဒီကောင်းတော့တူတူနေနေဟာတူတူနေပြီတော့မသားနေပါစုံးတဲ့ချိန်တွေ့နေတယ်တသင်းလုံးဝယ်လို့ရတယ်ဒီချိန်ကျွန်တော်တို့နံပါတ်1ဖြစ်လောက်အောင်ဒီ fantasy ဆိုငါလည်း fantasy ဆိုကြည့်အောင်ကဲဆိုတော့ကျွန်တော်တို့ Death 2ဗျအရေးကျွန်တော်တို့ဒီလူကောင်းတဲ့ map ထဲမှာပါပြီးတော့ separate တော်တော်လေးမကောင်းတဲ့ map ထဲမှာပါတယ်မလို့ဒီပုံစံ position နဲ့မရအောင်တော့အားသွေးကျင်တော့မရတော့ဆိုလောက်မရမယ်ဟုတ်တယ်ကိုကောင်းကိုကောင်းပြောမှာဒီပုံစံနဲ့ဆိုမရဘူးကျွန်တော်လည်းအဲ့ဒါညအဲ့ဒါသိသွားတက်တာနေခင်းနဲ့ဟဲ့ပြတယ်ညတနာရီမှပြန်လာဘာနဲ့ဘလို့အားသွင်းကြအောင်ကိုလာလည်းမရမယ်တဲ့ဒီလုံးဝလေဒီကျွန်တော်တို့နံပါတ်1ဖြစ်လောက်တယ်မလားငါဒါကြီးကပဲအိုးရ don't want to see အာရောအကြာကြီးပြီလွဲတာရောရဲဆက်ဆက်ပဲဒါကဘက်ကပေးတဲ့ USB ကဟာရဟန်တာကြီး plane ဖြစ်ဖြစ်တယ် chopper hand တော့ရတယ်ဆိုပဲရှေ့မှာလာပြီးတော့ aggressive နေပြီးဘဲတွေညာတွေပါလာပြီး mouse ပဲ chopper လဲဆုံးသက်တယ် Super 3ပါဖြစ်သွားတယ် snacks ကတော့ make a cut off လို့ကြိုးစား snacks ရဲ့နေရာတော့တည်ပြီးသားဖြစ်တဲ့အတွက်ချင်းတက်ဆွဲနေရုံပဲmatches ကတော့ mouse နဲ့သွားပြီးတွေ့ပြီးတော့ Nico နဲ့ viewer ရှူရှောင်းလုပ်လို့ရနေသေးတယ်Okay, Magic Small for ya Nico တကောင်မင်းမှာ snacks ကတော့စာတိုးလာကြိုးစား Magic က snack ကိုကြည်လိုက်သမရှိတော့ Nico ရပလိန်ဖြတ်ပြလိုက် snacks နေတော့ Magic ဆိုရတယ်ချင်း C4 ဖြုတ်နေတာကစ်နဲ့ဖြုတ်တော့ကစ်နဲ့ Oh snacks ဒါမဲ့ snacks ကတော့ကျွန်တော် legend player ပဲဗျ USB galore တော့သူကတော့ share ကောင်းခဲ့တယ်မြတ်ဘွားမှာမိပြတ်တယ်ယုံဖို့ကောင်းတယ်ဟုတ်တယ်ပူစီကွယ်ကိုလေးမအဲ့ဒါပြောတယ်မနေ့ကဒီနေ့နဲ့ပြတ်လိုက်တဲ့အပြက်ဗျာတနားမှလာပြီးတာပဲခါတယ်ဟိုကားတွေပါအကုန်ကြည့်ကြဟိုဒီကောင်နဲ့ point 200လောက်ရလောက်တယ်အမေညီကြီးတို့သိလားဟုတ်ကုမဆန်ကြည့်လို့ဗျလွတ်လပ်မဟုတ်ပါစွရိုက်နေတယ်လေမန်ပြရတော့တန်နေနော်အစောတော့ချန်ပီယံကြီး2ပဲဖိုင်နယ်တာတချို့သင်းတယ်နှစ်ပွဲတော့အိမ်ပြန်နှစ်ဘဲနှစ်ပွဲလေလင်းပါနှစ်ပွဲအော်နီအော်နာဗီပြောရပဲ sorry ဟုတ်တယ်တူတူ3D ပါတယ် easy ပဲ Mr. Round လေးရှုံးသွားတယ် Best of 5မှာကျွန်တော်နောက်ထပ် new တွေ Asian တွေကျန်နေသေးတယ်ဆိုပေမဲ့
ညတွေ agent နေတော့မရောက်နိုင်တော့ဘူး Spirit ဟာလုံးဝ G2 ကိုကျွန်တော်ဒီ Gun Power လုံးဝ Gun Power base လုပ်တဲ့နှစ်သေးပါဆိုမှာပြတဲ့ကောင်ကတော့ကျွန်တော်အပြတ်တော့ရိုက်ခံရမှာပဲတဲ့လား Okay SpeXtres ကတော့ scout နဲ့တစ်ချက် half ပါသွားပြီ anti flash နေရဆိုပေမဲ့ Magis နီကိုတော့ရသေးတယ် Galiba ညပစ်ထားတယ် SpeXtres Okay Hunter ပြေးပြီး SMU နဲ့ 10 trade တယ် short ဘက်ကအပြစ်လိုက်လာတဲ့ position နဲ့ rotate လာတဲ့ CTS ခြေတန်းတွေတော့တောက်လျှောက်ကြားမနေတူပါတယ် Mouse နဲ့ Shiro cat off လုပ်လိုက်ပြီးမြက်မှာ Oh headshot လေးဖြစ်သွားတယ်ဆိုပေမဲ့ zone trace ပါတပီ sexy ဖြစ်သွားတဲ့ပုံပဲဒီဘက်မှာ SpeXtres ရယ် Mobs ရယ် Hunter ရယ် Oh my god သူတို့3ယောက်ပေါင်းသူ100တော့မရှိတော့ဘူးဟမ်80 80အဲ့တော့သူ2 HP ပဲကျန်တော့တယ်တခုခုလေးဘာညာလာမယ်အော် high mid right side မှာ zone တစ်ကောင်းပွင့်ပြီပွင့်ဝိုင်းတောင်းနေနေတော့စကောက်ကြီး guy business ကိုရတယ်ဗျဒါပဲဒုံးကမှရှိနေမှသိနော်ကောင်းနေ AC ပဲ mid ကို fall down လုပ်ပြီးတော့ AC ပဲ bio ဒိုးရလို့တော့ရတယ်တော့ဝူဝပြေးလာအနောက်က Hunter လည်းကျုံးပါဗျအော် Hunter 2 HP နဲ့ညှော့စီပိုကီလောက်တာရောက်ရေး2 HP နဲ့အိုးရောက်ရေးရှော့TSC လည်းတောင်းဝင်ကြနေနိုင်သွားသေးအဲ့ပြောတာအော်စင်စင်ဆိုတာတရုတ်မှလေးတော်များတယ်မသိမလိကြနေရပဲနော်ဟုတ်တယ်ဒီလေးမှလည်းလာမျက်စိစာကြည့်လို့တိတ်ကောင်းတယ်ဒီလူဘာဘန်းလေဒီလူလားမဟုတ်ဘန်းစီဟာတိတ်မရှိဘူးဘာတီကိုဘောဘယ်ဖိတက်လိုက်ကြည့်ကောင်းမယ် Riot Fit တနေ့တော့ငါပြောလို့မနေ့ကလာမပြီးတယ်ကွာအမှန်ဟိုမဲစီကကိခံရတာလားဟုတ်မဲစီကခဏဟိုမအားလို့အဲ့လို standing ပေါ့လေအလုပ်ဟိုကိစ္စတခုရှိလို့မပါပြက်ဟိုဘယ်လိုစော်လေးလောက်ဟာတယ်နောက်ကမလုပ်နောက်ကညရအောင်ကြည့်ခဏနိုင်မယ်လေဒီတော့မလုပ်သေးလားဟောခဏလေဘယ်ဆို5ပေးကြည့်နေတာပါဆိုဟုတ်ပါအရင်ရိုက်ခံရတယ်မရဘူးကျွန်တော်ထင်ပါတယ်ဘယ်ဆို5အပြည့်မဖြစ်နိုင်အောင် Spirit နဲ့ G2 ကတော့မနေ့ကတည်းတွေးလိုက်ဟာအပြည့်ကြီးက2ကန်တော့မင်းတွေးလိုက်တကားမှမနိုင်တဲ့ကောင်လေးက final ဘာလုပ်ချင်မှမသိဘူးအမေဟမ်စောက်တက်ကိုကျုပ်သေးဆိုအင်္ဂလာပြောရချက်အောင်လက်ကလေးမသိစီတာမင်းကလက်ကျိုးကျိုးရပြတော့နေပါအချက်ဒီကနေချုပ်ပါlet's နိုင်နကားတဲ့တော့နကား3D ရနဲလုံးတကြည့်ထိုး different နေပြီဟုတ်ကိုညနာအရင်ပြပဲမြင်ရတယ်ဟုတ် different hello ကိုမစံဘယ်ဒီကချောလာတယ်ဘာလို့မလဲမသားကဲတော့နေဦးငကားရှင်းမွေးတယ်တော်ကြီးလည်းဆိုဒီတက်မကြည့်ကောင်းမှာကွာအေးဆိုဟိုနဲ့ကြည့်လို့နော်အဲ့ရောလားဒီဘက်လာသုံးသိဖြစ်တာဒီမသိဘူးမိမမွေးလို့မပါတာပါဗျာသူမိမကလေးမွေးလို့ဟုတ်တယ်ပါလို့လေသူပြရတယ်ဖန်လုံးမရှိဘူးတော့ပွဲတွေမှာသူပြရရုရှားဖြစ်နေရတယ်ပါပြီရုရှားကဒီချိန်မှာကျွန်တော်ဘယ်သူအားပေးမလဲရုရှားကြောက်လေပြီးတော့လေဒီရှီရိုလောက်ပဲနာမည်ရှိပြီးတော့ကျန်တဲ့၄ယောက်လုံးကအစ်စ်ဗျာ community နဲ့ရလေပြောမယ်ဆိုမို့ချောပါ Vegas Square မှာရှိရယ် Magic လည်းရှိတော့အဲ့လောက်ကြီးသူတို့အစ tier 2 သင်းမဲ့ဟို tier 1ဆိုတာဒီနေ့ Cotto Visa မှာထကျန်းလာဗျာ Cotto Visa မှာထကျန်းလာဆိုတော့အရန်ဟိုသက်မလားအောင်မြင်မှုရကြည့်တူနေသေးတယ်အရန်တူရတော့ဖန်ကတော့တခြားပေါက်ရှိမှာမဟုတ်ဂျုံကျူကြိုက်တော့မယ်ရှီရိုစားပါပြတာပဲဘာလို့လဲစီဖို့ဝယ်စားရှယ်လောက်ရှယ်နိုင်နေတယ်ဒီလိုကတော့ထင်းလေးကိုရိုက်တယ်လို့ရိုက်ဘယ်တင်နေပါပဲမမလေးကျင်ပြန်မေဂျာ focus နေရကောအဲ့တော့ဘယ်တော့ဒီလို game 3 အောင်တင်းလဲပြဿနာပြင်မရမှာဟုတ်ပါတော့လေ tier 5လို့ဖြစ်ကြလား single 5နဲ့ tier 5နဲ့တက်ကြရတယ်ကြောက်မပြောနဲ့အလေးမွေးခိုင်းလိုက်မယ်နော်ကဲ 5v4 ဆိုတဲ့နေတာကျွန်တော် down တစ်ယောက် oh my god Morrissey mob pro ပြခွဲလိုက်တယ်ချောပါကြီး snacks ကန်းကန်းနဲ့ချောပါကြီးပဲရသွားတာဗျ snacks ရေ2 vs 3ပါဖြစ်သွားပြီနောက်ကောင်လို့ဒီဘက်မှာလာပြေးရဆို mid DCD တဲ့ချုပ်ဒီစနတ်တစ်ကောင်နဲ့တိုင်ကျွတ်နေ 2v2 မှာ Magic က25 HP မှာ Shiro ဘလို့မှဒီစမုတ်တဲ့ထွက်လာပြီးတော့ထွက်မရဲတော့ဘူးနှစ်ယောက်လုံး information ပျောက်နေပဲတကောင်တော့ site ထဲမှာရှိရသိတာတယ် close point เนี่ย off နဲ့ sit ဘွားလဲတအားခက်တယ် utility ကျလာ7 second အချိန်ဆွဲတာလက်ထက်မှာ kick ကလည်းမပေါဘူး retail ဘလုံးဝမဖြစ်နိုင်ဘူး save မှာပဲဗျ They want to go for it. They're getting closer. There's a flash here. Shiro's actually going to come playing through the air. You know, previously yeah, on the but Hunter team on high alert. They don't go. They didn't get something to really တို့ရလည်းဒါကုန်မဲ့ဒါမှမဟုတ်ပုတေရှိရတာရက်ွက်မကောင်းလို့ကြောင်ပြောင်းနေရတာကိုကြီးမဲ့တို့ရလည်းဒါပဲမဟုတ်ဘူးတို့ရတို့ကောင်းတယ်တို့ကောင်းတယ်ဆိုပေမဲ့လည်းတက်မလားအသေး strategy ရတော်တိုင်ပတ်နေအခုနောက်ပဲပို့ဆိုးတာ
လုံးတော့ပါဖန်လေ G2 ဝဲလာလုံးတော့ကျတော့ လုံးတော့ကျတော့ After this, it's a 4v5. Great tactic to get this first kill. Then Monacy comes through, Malps comes through, and it's the Freiburg drop into spawn. And there's a double effect here. You both show cat presence, you drop spawn, and you have a deep CT smoke that looks like it could be for a cat take. အော်မှာပြည့်မှာခဲထဲမှာနေပိတ်ပြအောင်တော့ပြမှာအဲထဲမှာကျမိုက်တန်နေစုညံကုန်မှာဆိုတော့ဟုတ်တာတော့ကျပြန်ကြည့်လို့ဟောခွေးသားလားလေတော့ဘာပြောနေနားကြီးတယ်ဘာသာအေကီအောင်ကြီးလှတာပေါ့အေကီအောင်ကြီး limited လေး let's do addition ဟေးဟာကိုလိုပဲဂျူရဘက်ပေါက်လေရေပြုတ်ပေါက်လိုက်နေကိုတိုင်းပဲ And then also, how easy is it to get cat control on T side? It's ဟုတ်ပြီbaby go မွန်နေဝရှိတော့လေခံအောင်မှာပေါ့မြန်မြန်ပြီးပါဂိမ်း3တီနဲ့မြန်မြန်ပြီးလိုက်တော့ခုန်ရန်ထမျိုးလုံးနဲ့ဖုံတားဝင်တော့ Snacks no hesitation here in number 5. He did get tagged down to 13 health. စနေကြီးရသလားကောင်းစနေကြီးကရှူရှောင်းမဟုတ်ဟဲ့အေးပေါ့ပလေရဆောက်ရကောင်းလေ fully blind ပစ္စတိုနဲ့ဝင်ရိုက်ပစ္စတိုဖြစ်နေရလဲပါတယ်မောင်မုံဆိုးကအသေးကွာရတာရောက်အေးမုံဆိုး3កောင်ရအောင်ကျွန်တော်ကွန်ဘိုလေးတော့ကောင်းတယ်ဗျာဒါပေမဲ့ဘာမှတိတ်ပြီးထွေထူးဖြစ်သွားတာမျိုးမရှိဘူးဟိုဆိုတော့ပေထဲကမွန်နေစီကလည်းအာယုန်နေနောက်နေရနေတယ်ဟမ်ပေထဲပြရမလားရှေ့ကိုတွက်ပြရမလားမထူးလို့ဝင်ပြတော့ပစ္စတိုတွေကလွဲတော့ရှေ့ရောဒါပြီးနောက် round of split ကဂန်းဝင်လို့ရမှာဗျာဒါ T advantage ရတဲ့မန်ကြီးဖြစ်တဲ့ပြင်မှာ split ကလည်း CTO အရင်မစောတတ်တာနဲ့တော့ကွတ်တီပဲကွတ်တီပဲဒါဆိုတော့ G2 ပစ်ထားတာကိုမေတီလေးပါလေမြူအဲ့မှာဗမာလိုဝူးဝရိုက်လို့ရမှာအဲ့တော့ CD ရင်စယူတယ်တော်တာပေါ့ညီလေးတို့ရဲ့ T side ကြီးကပြီးရွယ်ပလဲတဲ့ကွဲကြီးလာအောင်မှာဒီရင်တော့ကွာ Blazer G2 နဲ့ပဲတက်ပါမလိမ္မာဘူးဘောစီစင်အမDoes it continue after cat? တော်တော့ရတာတော့ play ရ They picked up that best of 5. ဟုတ်လား Yep, right at the tail end of the season. ဟုတ်တယ်လေအဲ့ဒါတည်းဒုက္ခနာတာကျင်းတော့ဘေဘီကိုလည်းလာရှင်နေသူတွေတဲ့ဘေဘီကိုဘာမှမပေါ့လာငါဝင်လာဖို့တဲ့တွေရှောတာတော့တော့နိုင်တာဆိုပဲ These last 3 players incredibly low. ကြားတယ်ကွာကြားတယ်နီကိုမမြပြောင်းဖက်ကွန်ကြားတယ်အဲ့ဘေဘီကိုဆိုဘာမှမဟုတ်တော့အခွန်ဖြစ်သွားတယ် Not enough to really deter G2. โอ้တော့ငွေရှိခဲ့ဘေဘီပါသူလေးသူကလေးဟိုက်ခဲ့နေရပြီကိုယ်ကေလားကိုယ်ကေတော့ကေခေါ်ပြပါဦးတို့ကြည့်ကြလို့ပဲကြီးအနာလေးပဲလုံးလိုက်တယ်ဟုတ်တယ်တော့ရှိလူပါကြကိုမယ်ကျွန်တော်တော့ခရောင်းကြိုက်တယ်အချောင်းလာလားဝင်နာဟူတဲ့ Monacy out of the gate, and that's a good sign of ကဲ things ကဲ to ကဲ come. Where တော့လေမမလေးစေးလိုက်ပါ other steps up. Yeah, and it's ဘုံကလည်းပေါ့အောင်မှာ wild, man. I mean, G2, it was always fully blind ကွာတကယ်သလား in a grand final. fully blind မုံဆိုးအသေးရိတ်သွားလို့ရအောင်ကြီး Next is ဟော G2. မုံဆိုးကကြက်တော့စချာတာ Able to do it. Things have changed so drastically. ဒီပလက်စ်ပါတဲ့ဝေါ်ရန်ကျွန်တော်တို့ဖြစ်ပြီးတင်တယ် Spirit knew how sick that shot ဝေါ်ရ was. န်ဝင်ကမမီသေးဘူးနာပြီးတော်တော်များနေပွားရအောင် World of hurt. အဲ့ဒါလို့ဆိုသေး His mechanics. လက်ကျိုးနေလို့6မျိုးနဲ့လက်ကျိုးနဲ့စောကြည့်လေမောက်ဆိုင်နဲ့လက်ကျိုးနေဘယ်လိုစော All the time. ဝဲအားယူတယ်ဟေ့ရောက်ရဲလေတိုက်တာဟဲ့သုံးစီးနဲ့ရှုံးလဲဖလားရပဲဒါပေမဲ့တခုတော့ရှိတယ်ဖလားရလဲသုံးစီးနဲ့ရှုံးတာနည်းတော့ ဟွာဖြစ် Scope. ရင် clean ရှိမရတာ Swagger spin after 2. ဒီတဲ့တော့ကြည့်ကောင်းမဟုတ်ညီလေးတို့ကြည့်အဲ့ဒီမှာဆိုကိုကြီးဘေဘီကုန်းနဲ့ဒီကိုတော့အော်မော်နစီမေးတာဟေးမော်နစီကမနေရတဲ့ဒက်စတူးမှာအဲ့မြစ်ကိုမေးတယ်ကြာပြီလာဖြေတဲ့အဖြေလာဖြေနေကောင်လည်းသိမေးဒီလဲ Confidently step forward into that fight. Angles held, be damned. ကြတော့တချူးစဲဝမ်းကလည်းအရင်စင်ပဲတို့ဆောင်းဝမ်းတမအော်စတြေးလျဆိုခက်ကောင်းနေရပုံစံလေးပြန်ဖြစ်သွားမယ်ပါမီချူးစဲဝမ်းဘီချူးစဲဝမ်းပဲတကယ်တမ်းဘေးကကောင်တွေကရှူရှောင်းဝင်းသိမ့်နေပြန်ဖြစ်သွားပြန် Being so You calm need to is take with this me, game hello. into your own hands. Dust 2, you've got lots of angles to play with. It's a confidence game with him. တော့ impact တဲ့ကောင်တွေတော့ဘေးမှာအတူကူတော့လိုတယ်နော်။အပြည့်ပေးပြောတာ။အဲ့ဒါဝဲရိုက်တော့ခွင့်ရောက်လေလောက်ပါဦးနဲ့။ Okay ။ဒီမှာပါအန်တာပါပဲ။ဘာလို့ဆိုတော့ကျွန်တော်ဟိုတက်မှာSpirit ဒီဆိုင်ကြီးကကျွန်တော်မြင်ရအတိုင်းပါပဲ။တော်တော်လေးရွဲတယ်ဗျ။ဖြေ slow play ပြီးတော့ Spirit နဲ့လုံးဝမလိုက်တဲ့စတိုင် All the way up on long. I mean, ပြေးလေးသွားပြီအဲ့လိုဘာမှလို့ဝင်ရိုက်တာမျိုးက Spirit နဲ့အလိုက်ဆုံး Spirit have come into this third
တို့အဲ့လိုမျိုးပြောင်းပြီးတော့ကြီးတော့ဖြစ်နေတာမသိဘူးတော့ Definitely, yeah. G2 found a အဲ့ gap. မေးကြပဲသိရခဲ့ရလဲ BP One single kill. They taken over mid. There was no move. BP ရိုက်တာပြေးရိုက်ကြီးတယ် single match အောင်မရှုံးဘူးသေးဘူးလေဆိုတော့လက်ကြိုးကြီးနဲ့ဆိုတော့ Nothing လက် happened. ကြိုးကြီးနဲ့လားမို့ single match မရှုံးသေးဘူးရှုံးတော့လည်းပြန်နေနိမို့လက်ကနားလာဒီကြောင်ကတော့ကိုကြီးဆိုင်ဦးတော့ရိုက်လာညီလေးတော့မလုပ်ဘူးလေ it's not jenny it's jen ပြောက်တယ်ဟာကိုရတာအောင်တော့ဖြစ်တယ်လေကိုရတာအောင်ဒီလာလေဒီဆိုတော့တဲ့တွေ့ဆိုတွေ့ဆို YouTube လို့ပြောပါတယ်တော့ အေးစကေကျွန်တော်အပိတ်ဆောက်ရုံပဲရတယ်ကျွန်တော်ဒီဖိုးတစ်ဖြူပဲ retake လို့မရဘူးဖြစ်နေပြောပါမှာ Okay. Yeah, you know when they pulled off the reverse sweep versus Virtus Pro, that was incredible because they were just basically an ဘ amateur လေးလို့ team. ဟိုဘာလို့ပြောင်းလိုက်တာတလို့ပလေးဟိုလား The player that they knew about. မသိဘူးဘာတွေယူထားလိုက်တယ်မသိဘူးစပရစ်ကိုမဟုတ်ပုံမှန်တဲ့ဆိုင်စပရစ်ကအရင်တော့လုံးဝတီးတာကအဲ့လိုမျိုးအောင်မြင်ပြီးနောက်ပိုင်းတောက်လျှောက်လုံးအကုန်လုံးဝတယ်မလားအဲ့တော့ဘာလို့လဲဆိုတော့ All true. ဟာ give us တဲ့ CSS CSE event နေအေးရှောက်ပေးခိုင်းတာဘာဖြစ်လို့လဲဆိုတော့တဲ့မလားတကယ်တမ်းကျလို့ရှိရင်သူတို့ပုံစံနဲ့ခံမဲရလွယ်တယ်ပြီး tactical time out တွေကပထမပိုင်းတစ်ပိုင်းနဲ့လည်းကုန်တယ်အဲ့လိုပြေးပြတွေက risk လည်းအများများတယ်ဆိုပြီးတော့ slow play တာဖြစ်မှာပါကိုသူတို့ဘလို့တွေးလဲတော့မသိဘူးကိုတော့အဲ့လိုထင်ပြီးပြောင်းမိရတယ်စောက်တလဲဖြစ်တာကိုလည်းကျူးပြန်ကောင်းရင်ကျန်နေချက်ပြဖြစ်ပြီအဲ့ဒါပြောတာ Playing against top teams. this spread ဘလို့ချက်တယ် After that, so still. ဒါပေမဲ့ဂျီရိုဂျန်နဲ့ဆိုနှုတ်ပြတဲ့ချက်တွေပြန်သွားတယ်ကြီးကြောင်းကျမှုရမ်းပြတ်တယ်ပြန်လာရင်ပြီးတော့စက်ကြီးတွေကဘောကလည်းဖြည်းဖြည်းရကြအောင်ပဲဆိုတဲ့ဂျီရိုဂျန်ကတော့ပြအောင်ခက်တော့တယ်နဲ့နေရာမှာတော့ပြောကဂိမ်းမိုးတော့သွားတယ် And they've missed out on their chances. Now they're ဒါ falling. ပေမဲ့ကိုကိုင်းလို့ရပြီလား It has been cutthroat. မတာကို Even G2 stealing a final away from Na'Vi. How the hell did that happen? okay bam Monasi zone take ဆိုတော့စားရပြီနောက်မှာတော့ဒေါင်းနေတယ် Monasi တော့လမ်းဆုံးတဲ့ဆိုတော့မိုလီကြောင့်အနွားဖြစ်သွားတယ်နောက်မှာတကောင်တော့ရတယ် Magic Mob ဆိုတော့ရတယ်ဒီကဲတော့မနိုင်တော့မလွယ်တော့ဘူးပြဒါခတ်သွားပြီဒါအားကို Spirit ကအဲ့လိုမျိုးကြီးတို့ဘလို့မှလိုက်လျှော့လို့မရတဲ့နေထားပါဖြစ်သွားတော့မှာ okay snacks နေတော့တိုးလာတဲ့ Magic ကို headshot လေးရတယ် timing ကွက်တီပဲလို့ပြောမယ်ဗျ 3v3 3v4 နဲ့ 3 vs 3ဖြစ်သွားပြီ Because this is the တဲ့တိုင်း CD တွေကတယောက်တည်းကျန်နေရဲဆိုရင်နောက်မှာ B တယောက် A တယောက် mid တယောက်စောင့်နေတဲ့ပုံစံတော့မလွယ်ဘူး very smart to be တော့ watching. ကိုပဲ ratio ကိုင်းလိုက်ပြီးတော့ Shiro နဲ့တူပဲကျွန်တော်6ပါတူတူနေလိုက်တယ်ဗျ Shiro off ဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော် rifle နဲ့ back ပြီးလိုက်တဲ့သဘောမျိုးပဲကျောင်းကတော့ B နဲ့ mid နဲ့ကိုတွဲကြည့်ပေါ့လေဒါပါပဲသိထွေလို့တော့မရှိဘူးတော့မြင်သွားပြီဆိုတော့ B ကိုသွားပြေးလိုက်တော့ information ရတဲ့ပုံစံမျိုးပဲ Shiro short ပဲထောက်ထားတယ် Donk is alone, Topper. honestly. နောက်လျှောက်ရင်နောက်ကနေ cloak အရန်တိုးနေပဲမိကိုဒီကိုထွက်သွားပြီးတော့နှစ်ယောက်က short တိုးသွားစက္ကန့်30ဆိုတဲ့အနေထား ယောက်ရဲ့နောက်ကနေချောပါကောက်လျှောက်လိုက်တယ်ဆိုမဲ့ဟိုဒေါင်းနေနီကိုစရတယ်မြင့်မှာနီကိုကြီး okay Shiro snatch ကိုရလိုက်ပြီ1 versus 3ဆိုတဲ့နေတာ Hunter 1v3 မိုလီတလုံးကြောင့်ပဲသူ C4 ချက်ချင်း plan ပြီးတော့အချိန်ဆွဲလို့မရဘူးဆိုတဲ့နေတာဖြစ်သွားပြီ shot မှာတကောက်ဆိုမဲ့ CT မှာတယောက်ရှိနေမှသိတယ် Hunter လှည့်ကြည့်တယ်ဆိုတဲ့နေထားမှာ chopper ပဲလမ်းဆုပ်တဲ့တော်သေးတယ်ဒီ ground လေးနိုင်သွားလို့မစီပေါ့စင်ပါပေါ့ပါတော့ကလာ easy กว่า3 easy နဲ့အောင်နိုင်ပါ Honestly, running through the molly to get the နိုင်ပါပဲလေ kill ဒီတိုင်းချုံနေတာဟော tunnels and Donk one bullet him. If he takes any more shots to get this kill, he's gonna die. Modesty knows he has a big chance. ဒီမှာဖယ်နေရချက်လက်လေးမမေ့ဘူးဟိုမေ့သွားပြောတာမမေ့ဘူးတော့တော့ဒါကိုလည်းကျပြန်ကောချိန်ဖြစ်ပြီးတူးချက်ပြန်ကိုလည်းကျိုးကောင်းမှုပဲ Also, Chopper makes ဟိုဘာပြောကိုလည်းဒီဘက်လက်ကျိုးကြီးနဲ့ဆော့လာမထင်မကကြမကြီးမကောင်းအော်စတြေးလျဘက်မပေါအောင် what happened, right? When ကဲဟိုအဲ့လိုစပိန်တွေမမဟုတ်လက်တွေပါကျိုးဆော့ကန်ဒီမှာလက်ကျိုးရတယ်တဲ့ဒါတော့နာပြီးအကျိုးနဲ့ရိုက်လိုက်သေးတယ်နာပြီးကလည်းဘယ်တော့သုံးမကြပါ it's a change. နာပြီး mouse ကိုအကျိုးနဲ့ရိုက်ကန်လာတယ် That's ရှော့ at least a better round, but it's one round. And hopefully that change of mindset can continue because he has to make that move, that ambitious flank, being 1 in 5 after 2 abysmal maps. But you can't become a shell of yourself, and especially when you played such a key role in getting into this okay playoff ကွက်တီ run. ပဲမိုလီရတော့ကွက်တီပဲ Tidbits of utility come towards Donk, he's fine with ကွက် that. နေကြတယ်ပြောတယ်ပါ There's no ဒီနေ့ဒီမှာနေပြောရတာမသိကြဘူးကွာဘာပြောရလဲ All this work for Spirit, it makes you believe for a moment. ကဲအချိန်10 minute တော့ဖြစ်လာပြီဆိုတော့ကျွန်တော် spirit နေနဲ့ 3A ဥမာ 2B okay 1 minute တော့ကတော့ minute B နဲ့ကျွန်တော်အရှင်အလှုပ်ဆော့နေရပါတော့
အထိုင်ဆိုလို့ရှီရိုနဲ့ matches ပဲရှိမယ်နဲ့တူတယ်ကျန်တဲ့ချုပ်ပါလေ A side ထဲမှာ short ကောင်းကောင်းကြည့်နေရတဲ့ပုံစံမျိုးခုဆိုတော့ကျွန်တော် mid ကပေါက်သွားလို့တော့မရအောင်မလွယ်ဘူး B2B smoke မကြဘဲနဲ့ကျွန်တော်ဒါ G2 အနေနဲ့ B ဒီ A short ပဲတိုးမယ်ဆိုရင်တော့ခံမှန်းတော့နေတော့လွယ်နေမဲ့ပုံပဲဒါတော့ cross mode တစ်လုံးနိုင်တယ် cross mode တစ်လုံးနောက်တစ်လုံး CD okay မိုလီတစ်လုံးတော့ကျွန်တော်ချထားလိုက်ပြီးတော့ခဏတော့တောင်းခိုင်းလာသေးတယ်ဟိုတည်းထွက်ဖို့တော့7 second 5 second CD ကိုတယောက်ခုံစင်းသွားပြီဒီကိုခုံစင်းသွားပြီ short နဲ့ CD နဲ့12 pound တော့အဲ့ CD smoke ကြီးဆိုတော့တေချာခုံစင်းမယ်မယ်တော့သိတယ်ရှီရိုရဲ့ဘယ်လောက်ဒီပါနဲ့လဲဆိုတော့ကြည့်မှာ elevator တော့ရောက်ပြီဆိုပေမဲ့နီကိုနေတဲ့ဖြည်းဖြည်းချင်းသွားနေ chopper snap scroll ဆုံးသက်လိုက်တယ် hunter chopper ရဆိုပေမဲ့ချက်ချင်းပဲနီကိုအောက်ကမလာပဲအပေါ်ပြန်တက်သွား C4 စပ်လိုက်လဲ magic pit ထဲမှာရှိနေ mob နေတယ်ပစ်ထဲကောင်လာဟန့်နေပဲခြေတန်တော့ချောက်ကြားနေရ mob Oh my god ကောက်ဝါနေရှီရိုပဲကောင်းလာကြည့်ပေးနေတယ် CD မှာတကောင် dong တော့ retake နေတော့အရန်ရချင်းနေရှုပ်ထွေးနေနီကို Zontic 0 mouse ဆိုတော့ရလိုက်ပြီ dong နေတဲ့ Monesi ကထပ်ပြီးပြက်ခွဲလိုက်ရင်လည်း2 versus 3ဆိုတဲ့နေတာ hand လုံးဝ sexy လေးဖြစ်နေနီကို shot ဘက်မှာ hand out ပဲထားခဲ့လိုက်ပြီးတော့ပဲကျွန်တော် C4 ကို defuse မှာ trap ပြမဲ့ပုံစံမျိုးလက်ထဲမှာ utility မကျတော့ပေါက်ပြီးပြတဲ့ dong နေတဲ့ hand ရနီကို dong ကိုလဲဆုံးတက်တယ်ဆိုပေမဲ့ 1 versus 2 0နီကိုလှမ်းပြက်ခွဲလိုက်ရင်လည်းပဲတော့ camera round နေတော့ထက်ရတယ် spirit နေနေကတော့ ဒီကလောင်း mouse ကိုရသွားတယ်ကောင်းပါဒီဝင်ဒီကလေးဝင်ရတယ်တော့ခဏခဏပဲ fly ပြန်အဲ့ဖြစ်နေဘာဖြစ်နေလဲ You peek high low on Shiro and you guarantee the kill. Mobs also delayed long enough as he had to. Sort of went through emergency protocols. God, bro. And it had Shiro's attention for a long time, but they eventually dealt with him. Hey. ဒါမျိုးကျွန်တော်ချစ်တယ်လေးလို့ပြောတဲ့လာတရားကျွန်တော်မြင်နေဆိုတဲ့သဘောမျိုးပဲဘုကြောင်တော့မဟုတ်နော် Okay so 5v5 ပဲတက်9နဲ့ okay ရှိလို့နီကိုရတက်နိုင်လိုက်တယ်တက်9နဲ့ Bora snacks ကြာပါတယ်ဆိုပေမဲ့နောက်တော့ rifle back ကလည်းရှိနေသေးတယ်ဗျတောင်းနေနေတော့ pop flat anti နေပြီးတော့နောက်တစ်လုံးမိုလီပါထက်လာတယ်။အော် hunter တောင်းကိုလဲဆုံးတက်လိုက်ပြီးမီးကျဲပြီးတော့လောင်းဘက်က3ကောင်ထွက်ဖို့တာဆူနေပြီဗျ။ Monesi ကတော့ range ကိုထောက်မယ်ကျွန်တော် rifle ရှေ့ကထွက်မှာ။တက်9အော်ဆောက်တယ်လို့မကြီးရတယ်။မမြင်တဲ့ကောင်အရင်အပြက်ပြစ်လိုက်မှာ hunter ဇုံးတက်ကိုလာတဲ့နေရာဆုံးမှာခေါင်းတွေလာခွဲနေပြီဗျ။ဆိုနှစ်ကောင်လုံးကလောင်းကနေပြန်ဖော်ပြီးတော့ view ဒိုးဝိုင် hunter B side ကိုရပြီဆိုတော့ information ပေးတယ်တောက်လျှောက်ပဲခုန်ကြည့်တယ်အော်ယောပလိန်ထဲတွဲသွားတယ်ရှီရိုနှမျောဖို့ခေါ်တယ်အဲ့ဒါကိုရသွားရင် B ကိုပြေးလာတယ်နှစ်ကောင်လုံးကိုအေးစေးလေး shut down လုပ်လို့ရတယ်မီမိုနဲ့စီတို့လမ်းမှာကြောက်ပြောက်လဲ no scope ရှီရို hand down no scope ပြခွဲလိုက်တာပဲ2 versus 2ချက်ချင်းပဲမိုနဲ့စီတို့လာနေလမ်းကြောင်းကိုပြောင်းပြီးတော့ LT ကိုစင်းသွားယူအမှန် B ကို straight လာနေရမှာ hunter နဲ့အကြိုင်းမထိန်းနိုင်ဘူးလက်ထက်မှာ utility မရှိလို့လဲပါတယ်ဗျဆိုတော့မင်းမာတော့ chopper ဟိုးထားလိုက်ပြီးတော့ရှီရို B တန်တယ်ကိုတခြားကြည်တာစက္ကန့်30ဒါ short ဝေဖြစ်နိုင်သေးတယ်ဘာလို့ဆို B ကဝင်လို့မရတော့ရှီရို off နဲ့တခြားအပိတ်ထောက်တော့မှာတခြား oh my god ဘာမှလိုပဲရောက်ရင် short တက်သွားပြီ Honestly ကတော့ mouse ကတော့ကတူခိုးတဲ့ chopper အဲ့တန်တွေကုန်လို့ကြားနေရတယ်ဆိုမဲ့တခြား information ပေးလို့မရတယ်တယောက်ကလည်းပျောက်နေတယ်လို့ရှိနေတယ်ရှီရိုပြန်တော့ rotate လိုက် chopper နောက်ကနေတကတူလေး closely ကတ်လိုက်လာတယ်ဟိုဘက်က short ဘယ်လောက်တွန်းတာမြန်လဲပေါ်တော့ moody ဆိုတော့ဒီချိန်မှာဟိုဘက်စောင့်ရမ်းမြန်တယ်ခက်မြန်လေးပဲ chopper ဒါပြီးအမီးဆွဲဖို့မမီလိုက်ဘူးမီးရဆိုတဲ့ကောင်လေးတစ်ကောင်တော့ရလိုက်ပြီ Monesi ချက်ချင်းပဲ C4 စပလက်နဲ့5 second အချိန်လုံးဝမရှိတော့အောက်ခုံစင်း Monesi အောက်ခုံစင်းတဲ့ကောင်လေးကိုပစ်ချင်တယ် short ဘက်မှာကောင်လေးရှီရိုကလည်း closely ဖြစ်လိုက်ပြီပလိန်ပေါက်ဖြစ်တဲ့ရှီ Monesi 10 HP ပဲကျန်တော့တယ်အော်မရတော့ဘူးသွေးဆဲဆဲတဲ့စင်းပဲလည်းမဟုတ်ဆိုတော့ဥချင်းစီရလေဟာမစီမဟုတ်လေချစ်စီရလေမလို့ဥချင်းလေမစီရန်ဆိုးနေပြီမစီအဲ့ဒါကလည်းမစုံမစုံတော့နိုင်တယ်ရတယ်စာမပြုံးမှတ်ထားလိုက်ပြီဘလူးလည်းစာမပြလားဒီလိုမကောင်းချင်လေးလိုက်တော့ပဲလူပဲပြီးရတဲ့အပြတ်ပဲတဲ့တော့နည်းနည်းတော့ရုံးကန်ရဆိုမဲ့ရှီရိုနေနဲ့ကတော့တကယ်ကိုကောင်းတဲ့ impact တော့ဒီ hunter ကိုရှင်းလိုက်နိုင်တယ်ဗျလွဲတာမှအကြီးကြီးကျယ်ပဲတဲပြစ်တာလွဲနေလုံးမတောင်းညင်းနဲ့ဒီမှာဟူဝါဟောင်းတယ်ပြီးအထဲဝင်လာဟူဝါလာပြက်လို့ဟူဝါပဲတော့ဘာမှမကျေနပ်ဖြစ်နေတယ်မသိ This moment to let you guys know, of course, that the Opera GX is a browser built specifically for gamers, designed to be faster, customizable, and performance-friendly. တို့မစိုးဒီလောက်ပြော round ပြန်ရရင်တော့ပွဲကောင်းတစ်ပွဲကိုကြည့်ကောင်းပါရဲ့ရှီရိုတော့စိတ်သက်တွေတက်ကြွပြီးတော့ comment တွေပေးနေပြီဗျရှီရို
custody battle. ပြန်နေပြီးပြခိုင်းတာဟုတ်တာ To keep down. 6 လောက်ဆိုရင်တော့ဆိုတော့မစိုးဘူးလို့ပြောရမယ်ဗျာလုံးစဟိုဘက်မှာ network လေး broke နေတယ် SMG scout တွေနဲ့ပထမလိုပဲပြေးထွက်လာတယ်ဒါပေမဲ့ဒီ round ယူ oh my god အေးကွာမဟဲ့သူ့လိုဘိုင်တင်ဟာတယောက်တည်းဟိုတော့သူဒင်းနေကြတယ်ဘာလဲချင်းချင်းပြတ်တော့မို့လားဒါမို့လဲ Everyone's coming for NA. ယူရလားမသိဘူးတော့ flat တွေနဲ့ထွက်လာတယ်ဘာဖြစ်သေးလားလဲကိုလူကိုပြစ်လိုက်တယ်တွေးရကြည့်ဝန်စီသူက39 mouse 341 snap 350ကျော် Classical position. Let's enemy မရှိဘူးကိုလူကိုပြစ်လိုက်တာ every single round. Using it sparingly. သာ But now မစားသေးကြီးတော့လည်းပါလေကြီးတို့ရှုံးတော့မှလားမသိအဲ့ဒါဆိုအုံနောက်ချောင်းဝိုင်းတယ်လေ made a huge difference here. အုံနောက်ချောင်းဝိုင်းလားမသိအော်အဲ့ဆက်ဟာရအဲ့လို range dong နေတော့လွယ်တယ်ပြောမရှိတော့တကောင်တက်တဲ့ hand magic ကိုမီးနဲ့ရလိုက်တယ် close မှာကောင်လေးစမုတ်တက်ထွက်လာအော်မလို့ရဘူးလေစမုတ်တက် no bro dong လည်းရှိနေသေးတာဒါပေမဲ့အကုန်လုံးကြွကုန်ပြီချော်ပါပဲကြံတော့တယ်အာဟိုဘက်စောက်တူလဲလောင်းထွက်တာကိုလူကိုပြစ်ပြီးသွေးလို့သွေးရမရှိတာနဲ့လာတော့စောက်တူလဲ fight နေလားဘလို့ဟုတ် fight နေဗျ မတရားကြပြီတဲ့မတရားအဲ့လောက်တော့မကြပါဘူးဘာလို့မင်းอ่ะဒီလိုပဲမပြောပြအောင်နောက်ကဖြစ်ရတက်စီမင်းပြောတယ်နေ့သုံးနေ့ရှိနေဒီပွဲတော်ကြက်ထတူနေ့သုံးနေ့မရှိပါဘူးပဲစီမင်းခဏခဏရောက်တယ်ပြန်လာပြန်ပြီဒီလိုလွန်းလွန်းချင်းပြုတ်ကုန်တော့မှာပဲတဲ့ဘာပွဲလဲလို့ fight နေပါဗျ grand fight နေ best of fight Huge benefits G2 here is there's no ဒီလာကြည့်မယ်အော်မေးလို့ကို extra မျိုး to ပြော volley mid to dissuade Dong from pushing into lower tunnels. That's not တင်းကြည့်တော့ဟိုမော်နစီနဲ့နီကိုရှိလို့တောင်းနေတဲ့အတင်းဘာမှမ constantly trying to go for this pick off. ဗီဇာလည်းတစ်လုံးမှမရှိဘူးအမှန်မှန်တော့ကြီးတော့ကန်ဒီရက်ဆိုရှိတယ် prime ဖြစ်နေတာနော်ဘာမှမရဘူးမရဘူးဗီဇာနဲ့ကြီးတယ်တဲ့ဟာသားရဟုတ်ပါဟုတ်ကပြီသွေးရော်တာလို့ပဲမန္တကားလည်းတစ်ချက်တောင်တိရောက်မဖြစ်နေတာအေးကိုလူကိုပြပြီးသွေးရော်တာလို့ပဲသွေးရတကယ်ကိုရော့မွန်နစီ39ကျန်အဲ့ဒါကြီးကမသေးဘူးဟိုနဲ့တကယ်စောက်တယ်လွယ်ဒုံကြီးကဘယ်စမုတ်တဲ့စပန်းနေရလားမသိ SMG နဲ့ငုတ်တုတ်ကြီးတေသွားပြီးတော့ SMG နဲ့ပြစ်ခံလာရတယ်ဟာလေအန်အောလို့မဆုံးပါဘူးကွာ Before Mal's last time. သူက3កောင်တော့ရော့နေသူကဒီနေ့တော့ရော့တော့မဟုတ်ဘူးဒါကတော့လုံးခံမှာဒါ prefire လွတ်တဲ့နေရာပဲစမုတ်ကားရဲဆိုတော့အဲ့တော့ကြည့်ဖို့ကားအာ ကောင်းတယ်ကြည်လက်ကြံကြည်နေတော့ဒီကိုဆုံးသက်လိုက်တယ်ဟအေးနေလုံးလေဟမ်ဒီကိုရင်းတဲ့တည်းလာမဟုတ်လားဝဲမလေးဒီကမေဂျာပြီးပဲကုံပြောင်းဖို့အရင်နီးစက်နေတယ်အဲ့ဒါကိုအခုမှ G2 တတိယအသေးအံလုံတော့အသေးအံမပြောင်းဖို့ကြိုးစားပြီးတော့တမလားဟာလာသာတိုးပေးပါမယ်ငါမင်းနေပါလားဟာမျိုးငါဆုံးချစ်တဲ့သားရဟာဖြစ်ဟိုစိတ်ချင်းကိုစည်းစိမ်နေတဲ့ဒါပဲပါညာရှူရှောင်းမော့လောက်ထားနိုင်ပါလေရေနဲ့တတိယရေနဲ့ပတ်ပြီးပါဝယ်ပြအောင်ပြနောက်တစ်ခုရှိတာဒီကိုသွားမယ်ဆိုတဲ့အကြောင်းတရားနောက်တစ်ခုကမေဂျာမရခဲ့သွားမယ်ဆိုတဲ့အကြောင်းတရားပို့ပြီးတော့ခိုင်းပါမေဂျာလို့သူ့ရဲ့ lifetime သူ့ရဲ့တဲ့မှာ professional career အချိန်ဆောင်ကောင်းတဲ့အချိန်တွေတခုတစ်ခါမှမရခဲ့ဘူးမေဂျာတကယ်ပြောတာဆောင်ကောင်းတယ်နေကွာတကယ်ညလို့ရှိရင်ရတော့ရတယ်နော်အားမေလို့ပဲအဲ့ကိုကျန်းလို့နိုင်တာဝဲပြဦးမယ်တကယ်ဖြစ်တယ်တကယ်တော့ဝဲပြပြီဟုတ်ပါဘယ်ကိုဒီဘက်ပါတော့ကျဲတာပြပြရတယ်ကျဲညူပါလေဆရာကြီးဘုံမှာထောင်မသိရသေးပါလေဟုတ်တယ်ညူမှာဘုံကိုအိမ်မှာတင်ပြီးမှတောင်ရှောရင်းထဲမှာလူဝဲဟိုမှာရင်းထဲတော့မလူဝဲရင်းထဲနဲ့ရေချိုးခိုင်းပါသူချုပ်တယ်မနာဘူးစော်ဖို့သူတွေကဟုတ်ပါသူကဟိုသေးလို့နိုင်လားပြအဲ့ advantage ပေးတာအော်သူဟုတ်ကိုစမ်းကောင်အဲ့လိုလားအော်မသိအဲ့တော့နားနော်ဟိုဘက်ကောင်နေရတယ်ဒီကမလာလို့တမင်ယူရချင်စီတူတဲ့ဒီကောင်နေတော့ဝဲမရှိတော့ကိုစိုးပြလိုက်ကြပြီးရရှော်တယ်ဟုတ်တယ်တိတိချင်းပဲဗျာတမင်လျှော်ပြီးတာအော်တိတိလည်းချင်းမကြည့်ကဂိမ်းအောင်စောတယ်လားစားလိုက်တာမကြည့်ရစောက်တယ်သူအမအထားအောင်အဲ့မကြည့်ကမကောင်းပါဘူးဗျာဒီမကြည့်တော်ဆုပ်တယ်မကြည့်သူတို့ support ဆိုပဲအဲ့ဒါ reason ဖြစ်နေအဲ့ support တော့ဘာမှမလုပ်နဲ့ဟိုတက်တယ်But at what cost? You've already lost Chopper and Zontix. You've already lost 7 rounds on this and 2 maps in the back. တနေ့ကြီး SMG နဲ့မဟုတ်တဲ့မှာငိုးတုတ်ကြီး Snacks is right beside him. အိုးကောင်းလိုက်တော့အော်ဘေးမှာ SMG ကတဲပြီးတော့သားရဟာမောင်းနေ magic ကိုထက်တယ်ဂျီရိုဝဲကြံတော့တယ် 1v3 ဒီတိတဲ့ပုံစံတွေကလည်း form ကျလိုက်တာ nice man
ဒီကွာအမေတဲ့ဘိုးဆိုတော့သူစောခိုင်းမှာအကောင်းကြီးအမေတော့အသေးပုတ်တွေပါစောရတယ်ဟုတ်ပါရှင်းကလောင်းကင်းနေအင်းရတော့ဗလေးရပြန်လာပဲတော်မဲရင်တဲ့တူနေမှရင်တဲ့တူဘာလဲကို7 8ဘိုးနဲ့တခါမှလည်းမနိုင်အေးဆိုလာအောင်မယ်တီဆိုင်0အိမ်ဘက်မှာဆက်လို့ဒီဇယ်မှာဆက်လို့95 visual updates we're able to see from the game. That's a given. I think the game looks beautiful. The color and vibrancy of all the maps is basically not even comparable. The graphics of the next engine is definitely a beautiful upgrade. Looking back at old CSGO matches, it feels like we're just in a different timeline in terms of how beautiful the game is. The smokes. ဘာဖြစ်နေကြလဲလို့အေးဆိုရုပ်သက်ဖြစ်နေရဘာဘူးသက်ဖန်နေမင်းတို့တော့ရှိလို့လန်တာဘာဖြစ်လဲရှိလားရှိလန်လေပြတာအောင်ပြတာအောင်ဆိုလို့ခုနကငယ်ကိုရွက်နေမယ်နဲ့ improvement. It adds another depth, adds another level to the game as well. I feel like ဘယ်လည်းပြပါတယ်ကျန်တဲ့ကောင်တွေတင်းနေကြမြင်မကောင်းရှိလို့လည်းသိလို့ as a commentator watching တို့ပြီလေဂမ်ဘောက် base လုပ်တဲ့ဂမ်ဘောက်ဟောအခြေခံတဲ့တင်အခြေခံမရဘူးတေးရောအခြေခံ basic မှမရရှော့ဗော CS2 အုံမြင့်မှာ sort of rejuvenated တို့အတွက်ဘရိုခေါ်မှာလေ everybody who's been watching for the last 10 years together for the sole purpose of making this new game good and starting a new ဒီ history. ကဒီကိုနေရာ experience ရကျွတ်စီရောအဲ့ရစားထုတ်ဖို့ကြတော့ဈေးကွက်ထဲမှာအဲ့လိုမျိုးဆောင်းဝမ်းကောင်းတဲ့ rifle လာ experience ရှိရ consistent ဖြစ်တာမရှိတော့ကောင်းတာရှိ consistent ဖြစ်တာမရှိဟိုတော့ရမတော့ဝသားတို့လုံးစားလို့ကြုတ်ကြည့်ရလိကို CS2 definitely begins with just content. This is very small. အဲ့လေအဲ့လိုတော့ And now, Who dare you, the stickers just be kind of reversed, give me the stickers looking good on both sides. Bring back Danger Zone, and I'm not saying that as a joke. All the game modes that you lost when CSGO transitioned over should be brought back. This is something I saw a player tweet, it's not really my idea, but it was about more crosshair opportunity and how you can change it. Right now we can change Where are the the meow? of the length, Yeah, the yeah. thickness, maybe going in. မနောက်နဲ့နော်နောက်စရာမဟုတ်ကောင်းစရာမဟုတ်ရဲ့အဲ့ဒါ Different style crosshair. Everyone's got a different way they want to have it look. So let's give more opportunity in that as well. My number one thing that I want in CS2 is scripting support. I want to make sure that people are supported with the appropriate tools so that they can work on the amazing community content that has made Counter-Strike the great franchise that it is. Not so much about the gameplay itself, but I would love maybe a 20-year coin added. Steam has been out for 20 years. Someone like me has an account that old. I would love if there's a Counter-Strike coin for 20 years now as well. I'd like to see the sub-tick improve, or 128 tick. That would be beautiful as well. I think that the game and the esport itself is in a solid state. Let's make movement consistent, and then let's start pumping out game modes so that people have more things to play, because everybody just wants to play more Counter-Strike. And မင်းတဲ့တနာတော့ကမြန်ရှောင်းကိုယ်ကိုမင်းနိုင်လေမကြည့်ခဲ့မလဲဟိုမကြည့်ကမကြည့်ခံမကြည့်ကကိုတဲ့အဲ့ဒါဖေးနဲ့သားလားမသိဘူးကိုတကယ်ပြောတာမကြည့်နဲ့ချောပါကြီးကကြက်အရင်တော့ဆိုလေမကြည့်တဲ့တော့ကောင်းသေးတယ်အရင်တော့ကောင်းတယ်ဆို Pepsi တို့ Siren တို့ Winterful တို့အဲ့သုံးကောင်ကစ်ခံရတာနော်အဲ့မကြည့်နဲ့ချောပါကြက်ရတာဗျအဲ့ baby ချောပါကြက်ရတာထားမကြည့်ကြက်ရတာဗျအဲ့တော့ရုံတော့မကြည့်ရဲ့နေရတော့ရှုပ်လို့မရဒီဟာလိုပဲပေါ့ဒီကအခုတော့ထွက်သွားပြီဆိုပေမဲ့တော်တော် ass ကလူတွေဘယ်လောက်ပြောဒီကကြံတဲ့ပုံစံမျိုးပဲအဲ့လိုဗျအဲ့လိုမလေးမကြစ်ကချီရကအဲ့ Pepsi တို့အဲ့ Pepsi ဆိုရင်သိမလားအဲ့လို Siren တို့ Pepsi တို့ကောင်းတာဆို Pepsi ဆိုအဲ့လိုမျိုးအကောင်းဆုံးလူငယ်3ယောက်ပါ Monesi နဲ့တူတူပါMonesi က1ဆိုရင်Winterful က2 3က Pepsi လေအဲ့လိုကောင်းတော့ထုတ်လာပဲမကြီးရေဘလောက်ကြံနေဆိုရှုပ်တော့မြောက် FNG2 ပဲ Facebook change ပြပလာပြောပြပဲလားကိုရတာ It'd be so bad if pistols haven't been the specialty of G2 because their confidence has ဟုတ်တယ်ဂျန်နီဗီရန်ပြန်ပြပါလားဒီလာနေရပါကျွန်တော်လည်းမကြည့်လိုက်ဘူးတေချာ Here's another example. တော်တော်မကောင်းနိုင်တဲ့ပွဲလည်းမဟုတ်ဒီကိုနဲ့ baby ကိုကကိုမဲ့ရဲ့ဒုံကိုတွေးလိုက်ရတယ်အားနာလာပြီဒုံကရိုက်ခံရမှာပဲဘယ်တော့ဖြစ်ဒုံကအသိလောက်ခံ Spirit sat ဘလို့လိုက်လေ outside trying to recover. အရှင်နှစ်ပွဲပြင်လာတယ်ပြောပြတယ်ဟုတ်တာအဲ့ဒါသမီးပါတော့ဟုတ်တယ်စိတ်ကောင်းလာတယ်ကိုလာမမီတာအဲ့ပစီမဟုတ်လို့ပစီမန်ပစီတင်တယ်ကဲအိုးပစ္စတို round လည်းရုပ်ပြက်နေတယ်ဒါ Nobody can do anything. ဒီ grand final တွေကတချို့ round လောက်ပဲ high တာဖြစ်ပြီးတော့တချို့ round တွေကဟိုအရင်ဟိုရှုပ်ရှက်ခတ်နေပြီးတော့ဘာဒီမန်လည်းမသိဘူးပြီးတော့လို့မျိုးဝင်းနေ
အဲ့ရ But at the တ moment, နာ he ဖို့ is ကောင်းတယ် soon တုံး to လဲ be ကလောနဲ့ surrounded, and he doesn't 83မိုင်လောက်လှမ်းပစ်နေရမဖြစ်နိုင်တာလုံနေ being held. ဒီတယောက်၄ယောက်တည်းမင်းဓာတ်နဲ့မထိုးတော့ကန်ကောင်း Turn. Oh, but Snacks is going to catch him off, and Snacks is in with the impact as G2 look to put Nó bên này là into của mẹ this đó. one quickly. It's an excellent pistol round. Con An bọc, con excellent bọc. last map for Snacks. ဘယ်ကျဖုန်းနဲ့မျိုးတော်ထင်တယ်အေးဘယ်စီကဒီကခေါ်လို့ခေါ်လို့ပါထုတ်တာဟုတ်လို့လား Hunter. It's been ဟို him လည်းအမို့ all day, Dust ဟိုတကယ်3កောင်လုံးထုတ်လိုက်တာဒီကခေါ်လို့မဟုတ်3កောင်လုံးထုတ်လိုက်တော့ဝနာဘူးပက်စီဆိုင်ရန်ယူအတွဲလိုက်ထုတ်တယ်ဒီကအဲ့တော့ဟိုဖြစ်တယ်ဒီကပြီးမှ roster တွေပါတယ်နဲ့ပြန်ပြီးတော့ဟိုရှိတာ break walker တို့ဘာလို့ခေါ်ဟုတ်တယ်ဂျီလူဘလောက်ပြောရရမှာသူတာလဲတော့ဘာဖြစ်လဲရလဲ 0T rounds. အင်းတော့တော့ဆိုဘုမတို့အနားရိုက်တာကြောင့်များသွားပြီ That's never တ happened. ပည့်ဒီလိုက်တော့တော်ကောင်းတဲ့အသင်းတွေမှာပါရင်တော့တော်တပည့်ဒီဆိုင်မဟုတ်ပါဘူးနောက်ပိုင်းမကောင်းတော့ချီလို့ပြောရတယ်စပစ်ဒီဆိုင်ပြေးပြေးမှကောင်းတာဟုတ်စပစ်ဒီဆိုင် aggressive မှကောင်းတာ aggressive ပြီးတော့အဲ့လိုလျင်မြန်နေမှကောင်းတာဒါစပစ်နဲ့လိုက်တဲ့ပုံစံ From Hunter, ဟုတ်မလိုက်ဘူး sure that there's blocks လူငယ်တွေရဲ့ဗျာလူငယ်တွေနဲ့ slow play ကလုံးဝမသိတော့ all they can for that gun လူ round. ငယ်တွေနဲ့ If you're going to turn around, လူငယ်တွေနဲ့ပြေးပြေးမှကောင်း T-side situation. တိုင်မင်းတွေပုံလွဲနေ Screw a force by. တဲ့ကောင်ဦးနေမရတော့ဟုတ်တယ် Moments on the B side ဒီကဦးနိုင်တယ်ရဲကောင်းတယ် Takes a donk, not finding that synergy before. မကူ Hunter and Snacks have also. သူတို့ရလက်ပါချစိတ်လျှော့လိုက်ဖို့ဟုတ်တယ်ပစီကကူးကတ်မှာကိုလိုက်ကိုတောက်ထုတ်လိုက်တာ This time will be different. Makes sure to put him down on the exit. No entry allowed. Double digits. We'll see though when they get tested on the. ဒီနေတွေဟာ Something မြဲတမ်း Spirit have also game planned towards G2 on this side of the map, probably because of Snacks That's record and his weaknesses of the past. But yes, it's reset. ဒီလွယ်လိုက်တဲ့ grand final fuck bro နဲ့လေတလုံးမနိုင်နဲ့တော့ဒီတူ We've seen actually overly simple attacks towards that side of the map. တော့လည်းလွတ်ပေးလိုက်တော့เนาะကျန်တဲ့ကောင်တွေနဲ့တွေ့ရင်လည်းတွေ့ဒါမှမဟုတ်လေ But ဟိုမှာဝင်းနာဘူးကြီးဒါပြီးထွက်လာရင်ဆွဲစားလိုက် don't lose to Spirit. rifle လောက်ခိုင်းလဲဝင်းနာဘူး rifle ကောင်း It's amazing they can put down a top tier team this regularly and in this kind of dominating fashion. ဒီဆိုင်ပိုအောင်ဆုပ်သေးတယ် separate design ပိုအောင်ဆုပ်သေးတယ်ဘယ်သွားလို့သွားချင်မှမသိဘာလို့ချင်လို့လုပ်ချင်မှမသိဘူးဆိုအဲ့ဒါပဲ This time it's, changing places with these guys. They're playing musical chairs with who's top fragging. And over on G2. လုံးပြည့်စုံနေချိန်မတက်လာဘူး This is like the first လို့နိုင် step ဒီ of ကိုတယောက်ပဲကွက်ရှုံး we နေ are ရ looking at a few good rounds in the first half from Spirit. Like solid ones. The communication. ကိုချိန်လိုက်တဲ့ data စ frags တယ် were there. အချင်းမြင်ကြည့်တူပါပဲမချင်ကိုတော့မဲအဲ့လောက်မြဲကြောင်းတယ်ဟာဒိုးလက်ခွေလာပြီးဒီရကိနာနေရဟာ Just a matter of carrying ချော over. liquid တဲ့ဒီကဒုံကတော့ဒူတိုင်းလိုချင်ပါပဲရုရှားသားလေးဖြစ်နေတယ်ရုရှားကစားသမားတွေကတခြားအသင်းမှာသွားဆော့ရင်တော်လေးကိုအဲ့လိုမျိုးသူ့ရဲ့ visa issue ကိုတော်တော်လေးကိုတက်မှာအဲ့လိုမျိုး visa issue နဲ့ပတ်သက်ပြီးတော့တော်တော်လေးပြင်ဆင်သားမှတော့ရမှာအဲ့လိုမျိုးရှိတယ်တော် visa မရအောင်တော့လို့ခေါ်မှာ Here they're going to test it. အေးဆိုတော့ကလောက်နိုင်ရတယ်စောက်တလို့ဖြစ်နေ Wall of performance put forth by G2. ဒီကိုဖဲကောင်ပြောင်းပတ်စံပို့ရမယ်သူကဲပြောင်းသွားမှာလေ But တော့လည်းပေးတယ်နော်အခုချိန်ကြည့်လို့ကောင်းနေပြီအမေ They're ready to pounce once that smoke goes. But there's an incendiary still here for Snacks, and if he puts that on the ground, then Spirit are suddenly running Okay. into a very ဟိုဒီ tough တလုံးကျွန်တော် B1 ကိုစူးစမ်းရဆိုပေမဲ့ဘီဆိုင်တဲ့နှစ်ကောင်လုံးကတော့ turned. နောက်ကတတိမထားမိဟန်တာရှိနေသေးတယ် smoke ဒီစုပေါ်တယောက်တော့လမ်းဆွဲဖို့စူးစမ်းရဆိုပေမဲ့ချုပ်ပါတော့ဒီ smoke ကထွက်လာကောင်လို့ကတော်လို့ဖို့စူးစမ်းတယ်ခုတည်းချင်းနေဖတ်တခြားမစစ်ကောင်းတယ်ကြံကြောင်းလို့ဖေဟိုချုပ်ပါလေမြစ်မှာအသေးလှီးတာရောက်နှစ်ကောင် Dare I say it? offline နေရ at least easy major it's a great attack. And to be honest, like no one in G2 had any ငယ်ကဘာဖြစ်ချင်တာလဲဆိုတာကိုစိုက်သေးရေးကလည်းဘာဖြစ်ချင်လဲ potential. They weren't watching for it. They weren't close by to help out. And even if like Snacks is here, there's no warning sign for him from his teammates to get vision. Basically no help over on that side of the map. So he was hoping that they could watch the tunnels. But to be honest, if he's there watching the tunnels, Hunter's either got to have the door smoked or be watching. တော့နဲ့စောစောလေးဆိုအန်ဆိုနိုင်ပြီးဖတ်တဲ့တော့ဘာပြောတယ်တော့နဲ့ပို့လွဲတယ်ကလောင်နဲ့အခုက as well. အဲ့ဆိုတာလိုက်ပါတော့ဖက်နဲ့တက်လာတော့မကောင်းတော့ဖက်နဲ့တက်တော့မထည့်ဖက်နဲ့တက်နည်းနည်းသူ့သူတရားတူးနေရာမှာဖလားမှာညာပတ်ယူသေးကလောင်တိုင်းအဲ့ကတော့စောင်းဟာတာပျောက်ထွက်သွားတယ်ကိုစပွဲတွေပြတဲ့အချိန်မှာအကောင်တွေကလူသလုံးသူသလုံးဖြစ်နေသေးတယ်ဘာညာသူတို့ကတူတင်ကိုတင်မေးတဲ့အနေထားမရှိကိုတင်တော့မမေးနိုင်တော့ရုပ်ပြတ်တယ်ဒါဒီ
game နောက်ဒီရှန်ဟိုင်းမေဂျာမှာလေလူလေးပြောင်းပြီးကောင်းကောင်းကုန်လေးတွေ့ချင်အဲ့မှာတခြားအသင်းငယ်လေးပေါ်လာတာတို့ဒီအပေါ်မှာဒီပြေးနေတဲ့ဒီမြင်း3 4ကောင်နဲ့မပြေးနေတာမျိုးမဖြစ်စေချင်တော့ဒီမှာအကောင်ကြီးပြန်ပေါ်လာပြီးပြန်ရိုက်တာမှညာဖြစ်စေချင်အဲ့မှာစောင်းကြည့်လို့ကောင်းအိုးဒီကိုကြီးလွဲတာရက်ဆက်ရပါတယ်ဘာမှဖြစ်ပါချက်ပြီးကျွန်တော် round လေးနည်းရတယ်ဒါ eco round ပို့လို့လည်းပါပါတယ် spirit အနေနဲ့အားရသူလုံနိုင်ပါတယ်ဆိုတဲ့အနေထားပေါ့အဲ့မှာတားတော့ဘာဖြစ်ချင်တာ2 မျက်နှာကြီးဘယ်လာတဲ့လဲတော့မဆုံးသေးတယ်ကြီးတို့ကသိပြီဟာတောက်ပြောနေဟုတ်မရှိနိုင် VB ကြံခဲ့တယ်ဟုတ်တယ်အေး VB ကြံခဲ့တယ်ဟုတ်တယ် VB ရှိသေးတယ် VB ကနောက်တစ်ခုရှိတာတော့ VB ကတော့သူတော့လုံး I don't know ဒီတော့ကတေချာလေးစဉ်းစားတဲ့ discard လောက်အောင်ဒီက draw ရကိုပဲညီနဂါးလို့ရမလိမ့်တော့ဖလားရချင်းရတယ်လို့ We haven't been talking about that. Right, ကိုမပြပြသွားလို့ချစ်ဆုံးတော့ And you got to believe that that's an incredibly relevant point at Yes, and I said 0.5 တာလားဟာအမလည်းလူရေးတဲ့ဒါကိုလူရေးမှသူဟုတ်တာ he gets involved. အမိုင်းလေးလက်မှတ်လေးသေးတော့ဒါမင်းနဲ့ကြီးလူပဲရှိတော့ကျန်တဲ့သေးနဲ့ကျက်ထားတော့အောင် Yes, they have at least converted, but they're still looking for a streak, looking for the map win at the very minimum. So we'll have to see. အဲ့ဘယ်ဝန်တော့အတွက်ရင်ကဲလာမှာလားစစ်ပဲမလာတော့တော့ဒီနေ့ဒီနေ့ဟုတ်တယ်တင်ရဟိုလက်ကျိုးနေလို့ပါနော်ဒီနေ့အေးစေးရ 4-round game. Get that 6 Nazir of နေပဲကျွန်တော်တော့ဒီမှာ rifle 3လက်နဲ့ SMU တလက်ဆိုပြီး G2 ကတော့သူတို့ရဲ့ဒီရတာ game round ပေါ့နော်သူတို့ရဲ့ဒါ buy round ကိုထွက်လာတဲ့ပုံစံမျိုး Nazir ကဒီ off ဝယ်ဖို့တဲ့သူအာမမပါဘူးသူကဖင်ပြောင်မဲသွေး100ဆို damage ကိုပြူဝအတိုင်းထိပါဗျ AK နဲ့ပြင်တော့ကျွန်တော်တော့ half armor 4ယောက်ဆိုတော့ဟိုဘက်က M4 တက်လက်တော့ပါအဲ့ဒါကိုပဲကြောက်ရမှာပဲကျွန်တော်ကတော့ AK လောက်ကတော့တူတူပါပဲခေါင်းထိတွေရှောမယ်ဆိုတဲ့ပုံစံပါပဲ tank 6ဆိုတဲ့အနေထား off လဲပါတယ်အဓိကကတော့ Spirit ရဲ့ T-side play style ပုံပဲမူတည်ပါပဲ G2 ကပုံမှန်တိုင်းပဲ G2 ရဲ့ CT play style ကလွယ်တယ်ဒီခံမဲကလွယ်တယ် aggressive မယ် info ယူမယ် stack တာတော့ရှားတယ်အဲ့လို timing တစ်ခုရောက်လာရင်အသေးတွန်းမယ်အိုး G2 ကဒီတစ်ခါမှာတော့ကျွန်တော် B မှာ3ကောင် stack ထားပြီးတော့ A မှာ2ယောက်ပဲထားတယ် Monesi Mouse ကိုပဲ A မှာထားပြီးတော့ B မှာတော့ Bora ကြီး3ယောက် Nico Hunter နဲ့ကျွန်တော်ဒါ stack 3ကောင်နေထားတယ်ဗောနော်Middle Beast တော့တော့ကြာလာပြီဒါပေမဲ့ဘယ်ကိုသွားမလဲ Oh my god ဘီရွေးထားတယ်ဗျ Spirit နဲ့တားကြတယ် Spirit ရဲ့အဲ့45တွေပါဖြစ်ကုန်ပြီအခုဒီလူရိတ်တော့မမြင်ရသေးဘူးသူကတရေသူဟိုဘက်အတင်းသူကတရေချောင်းနေငါတို့ကိုပြောက်တွေဟိအောင်ငါတို့ကိုပြောက်တွေလုံးနေကိုပြောက်လုံးလို့မရဘူးအချိန်မရှိတော့စက္က35စက္ကန့်ဖြစ်နေပြီဒီကြားမှာတကောင်ကောင်နဲ့က fire ပြုတ်အောင်မယ် Oh my god လောက်ခံပြီခါမှာပဲတက်က30မစ်ကိုချောင်းတော့အဲ့စမုတ်ထဲမှာအမစ်ကိုချောင်းနေတော့တေးပြီဒီတော့ဖြတ်လာတယ်ပြည့်တဲ့ဆိုအေးသေးဝယ်တော့အဲ့လိုနိုင်ကူလဲသွားတယ် GTF ကောင်ကြိုးစားနေလက်ပြီးတရားကဈေးစီတေးချဝယ်တာအိုးဒီဈေးထဲမှာဝယ်နေအဲ့လိုဈေးစစ်မဝယ်နဲ့ကြုံမြန်ဝယ်ဆိုင်ကောင်နိုင်ကောင်နဲ့ပါစားဆိုင်ကောင်နဲ့ဘာဒီကိုတပတ်ရသေးအမမရအသေးနဲ့ပြန်သွားပြီရှောက်ပြောနေဘာလို့ဖြစ်နေပြီလဲတုံးနေပြီသူကလည်းဘာဘယ်ဖြစ်နေရလဲဟုတ်ပါဘုကဘယ်နေတော့ရှိတယ်အဲ့အောင်ဆိုကိုမဗျာကိုကြောရအသီးမကောင်းတယ်လက်ချိုးရည်တွေကအခုကောင်းတယ်လက်ချိုးရည်ဖြူရည်အဲ့လိုလည်းမဟုတ်တော့ဟုတ်တယ်ဒီတူတော့စိတ်ကြကြမဲဝဲစိတ်ဖွာမှာမိချဲဝဲတက်တက်ကကြောက်စီရအကျဟန်ဒရိုရတယ် match 1တော့မပေးရသေးဘူးလက်ထဲမှာဂန်ဝယ်လေးရနောက်ဝယ်ရှိနေသေးတယ်ရှီယို off နေပဲ level 4လက်ထပ်ထွက်လာနေသေးတယ်ဆို spirit ရဲ့ spirit အခုနောင်တမရအောင်နော် spirit ကလေဒီ blast တစ်ခုလုံးမဟုတ်အရှိမလေးလို့နောင်တမရအောင်လို့သူတို့ဘယ်လိုအရန်ကောင်းတယ်ထင်နေလားမသိဘူးအဲ့လိုမျိုးအဲ့လို position game ပေါ့ဗျာ contact game လို့ပြောရမှာ contact လို့ခေါ်မှာနော်ပေါင်းတော့မှာဆိုကျွန်တော်အခေါ်ပေါ့ contact game ဆိုအဲ့လိုပြေးရှိတိုးပြီးဆိုတာအပြေးမှာဟုံးဆိုအပြုံလိုက်ဝင်မယ်ဆိုပုံစံမျိုး position game တွေကလုံးဝမဖြစ်တာအောက်မှာနေသေးတယ်ဟိုသူပြေးကြုံပြီဟုတ်ဒါကလေ game လေးရနေဆိုင် current game ဆိုအဲ့လိုလုံးမှာပေါ့ဘောင်းရဲ့ out the box တွေးမှာ current game ဆို out the box တွေးမှာငါဆောင်းညစ်လာပြီမှာဟောနေပေါက်လာပြီသူဘလို့ဘာလို့ဆိုသူအသေးអော်တော့မှာဘီဝင်ဝိုင်းဗျာဒီကတော့ကြီးတော့ဟပြီးလိုက်ပြီဗျာဟတော့ပါတယ်ဗျာဒီဘက်ကိုလေးတော့ဒီ
Asia ဆက်ဆိုပြီးစားတော့မွန်တဲ့အမိုင်ပဲပြင်းပြင်းသေးတယ်ကိုကောအေးလောက်ကျန်တော့လည်းပြင်းပြင်းသေးမဟုတ်တယ်သူကပွဲမှုတော့သဘောတရားသိတယ်ညမသဘောတရားဟာဟိုဒါရိုက်တယ်နေ It's also a symptom of လည်းဝင်လေကျိုးမယ် brain နဲ့နေရမလား plan for G2s don't give them an early fight. လက်ကျိုးနေလို့မကိုရီးယားတင်းဝေါ်ပြန်မိတယ် G2 approach the next round, but you can't approach most of your rounds trying to keep it a 5v5 to 30 seconds. You sometimes have to. Eventually, given too much space, will be able to make the correct decision. You know, more times than not. So it's a risky game plan to use, but when you're up, I think it's okay. G2 ကတော့ပြောမယ်ဆိုတော့ save တယ်ဆိုတာ save ချင်လို့တော့မဟုတ်ဘူးဗျာဒါမှ double off နဲ့ဖြစ်နေတာရယ်နောက်မရှိတာရယ်ကြောင့် save လိုက်တဲ့သဘောမျိုးပြီး round လည်း difference ဖြစ်နေပါသေးတယ်11-7ဆိုရနေတာအဲ့ဒါမှဘာကြီးတဲ့ဖြစ်နေရလဲအကျက်မှလည်းတမ်းမသိဘူးလေအဲ့ဒါမှ Asian မှာလားမသိတော့ Asian ပွဲကြည့်တော့မကြည့်တာဘူးပြက်နေတော့ဖုန်းအားပါဖြတ်ကုန်ဟုတ်ပါတော့ဒီလိုမျိုးစောကစားခြင်းလောက်ကလုံးမပြတာဘာကြောင့်လဲအဲ့ဖြတ်ခဲ့နေရတော့ fans want G2. G2 နေနဲ့နောက်ဆုံးတော့တစ်တိုင်းမှာကိုတော့ခေါ်လိုက်ပြီပေါ့နော်အဲ့တော့အခွင့်အရေးရတော့ဒီဘက်ကကျွန်တော် post ကလည်းစကားပြောနေတယ်ဗျာ G2 နဲ့ဆော့ရှင်တယ်ဟေးဟာ G2 နဲ့မတွေ့လိုက်ရဘူးလားပြတ်သလားဆက်ကြည့်လိုက် something to offer in this best of 5 Let's go G2 လားမသိပါဘူး Let's go ဝင်လို့ Let's go အဲ့လိုပဲကြာဒီကိုချုပ်နေရအဲ့မှာဒီကိုချုပ်တဲ့ဒီဘက်မှာပြတ်တဲ့ကောင်တွေကတော့တော်ပြစ်နေကြဒီကို3ကောင်တွေဒီကိုချုပ်တယ်ဆိုတော့ဟန်တာ23ကောင်မိုနစီ14 12အမတို့တော်ပြစ်တယ်ဒီကိုရချုပ်ချက်လေ9လောက်ရှိမိုနစီဘောဘာညာဟန်တဲ့ဘောမျိုးပဲမော့ကသူပြေးဖို့အတွက်ပဲဗျမိုနစီဘောတစ်စက္ကန့်လောက်ချိန်ဆွဲပြီးတော့ရအောင်လောင်းဘက်က free ဖြစ်တဲ့ပုံစံမျိုး။ Ace Major မှာနာဗီကို space ကိုဒီချိုးပဲဆိုရင်လည်းကျန်နေပဲရသေးခြင်းလေဟုတ်တယ်။ We actually saw G2 execute on this so well. And they've also been good at finding the timing. ကျန်ပေါ်ဆိုကစားခြင်းနဲ့ဝင်လို့လေဒီကိုရှုံးပါ Finding the timing where they're starting to walk up, not playing anti. ကျပါတယ်ကရင်ကလို့ break မကောင်းဘူး။ကျွန်မအုံတော့အခွန်ကြီးတကယ်တော့သွားကောက်ကြည့်တယ်ကနိုင်ကောင်းတယ်ပေါ့လေ။ Okay. Yeah. They're all there, but like you mentioned, they don't always go forward, and so they take their time. Oh, yeah. Zone they gone pia power. Play cross every quatty ne span ah. That's huge. And as he groups up with his teammates, that jump. Ayo, second 50ကျွန်တော်အဲ့လောက်အချိန်ဆွဲ rotation တွေအကုန်ရောက်လာတာဆန်းတော့မဆန်းဘူးဗျာတဲ့လားဆန်းတော့မဆန်း rotation 5လောက်4ရောက်လောက်ရောက်နေဆိုဆန်းတော့မဆန်းဘူးအကုန်လုံးကကြာနေအောင် rotation တွေရောက်လာပြီလောင်း short ဘက်မှာတော့ short ဘက် mouse ဆိုရတယ်ဆိုမှ down snacks အဲ့ဒါတော့ပေးလို့ထားပြီနောက်ကနေပြစ်ခွဲတယ် 3v2 Oh flick chopper တေဝါရအဲ့လောက် flick ကြီးနေရရှော့ပြီဗော Oh ရနောက်တဲ့ Hunter နီကို Oh Shiro ထက်တေဝါရဆိုရနေတော့မှာ Hunter ရ Monazi နှစ်ယောက်ထဲနေတော်တော်လေး Oh အဲ့စဟာတာတေးစပယ်ကဆောင်းအမိုက်တွေပြပြမယ် long control ရပါတယ် long control အဲ့လို pass လုပ်ဖို့အတွက် CDO စမုတ်လိုက်တယ်ဒါပေမဲ့ CDO pass လုပ်ပြီးတာသူတို့ကောင်တွေအကုန်လုံးကလမ်းမဲလျှောက်တော့တယ်အဲ့လိုလမ်းတော့မလျှောက်ချင်ပါလေလျှောက်တော့ခါကျအဲ့လိုမတက်ရက်တယ်ဗျအဲ့လိုမျိုးကကျွန်တော်တို့ maybe ကျွန်တော်တစ်ကောင်လောက်နှစ်ကောင်လောက်က rank ကိုတွန်းသွားပြီး3ယောက်လောက်က smoke တွန်းလာတာမျိုးပြန်ဆောက်ဒါမှမဟုတ် pop flat ကောင်းနဲ့သွားတွန်းကြာနေတယ်ဗျတော်တော်ကြာစက္ကန့်30ဆိုတဲ့အနေထားမှာအကုန် rotation အကုန်ရောက်နေမှာပဲလေဆဲမှာမဆန်းလားကျန်နေရောညနေကိုပြပါဟဲ့နေကြလာတယ်ဘယ်လိုကိုမောနေကြဟာဟိုလေဟွာလေညနေကအိမ်မှာမေဂျာအတွက်ပဲ focus ကိုပြန် train လိုက်တာဘာလို့လဲလို့ကိုမောနေချက်နေတော့ဗျာရတယ်ကိုဒုတိယကိုဆိုင်ကောင်းပဲဆိုင်ကောင်းလည်းဒီမှာမျက်နှာလက်ပြနေလို့မသိရှိုးတယ်ဒီတီးပြုံးနေရပဲတရုတ်မှလောက်တာလားစင်ကာပူဆိုတရုတ်တွေပဲလေဘာမှဂျီရိုအပစ်တော့မရခဲ့ဘူးရင်းနေတယ်လို့တော့ချုပ်ပါမဟုတ်ချုပ်ပါတယ်ဘောက်7ဖြစ်သွားပြီဗျပွဲတိုင်းဟာအန်တာတွေကိုပဲဥတီနေခဲ့တာဖြစ်ပြီးတော့ကျွန်တော်တို့ဒီ spirit ဟာဘလို့မှဂျီရိုကိုကျွန်တော်ဆော့ဖို့အတွက်သူတို့မှာကစားကွက်မရှိသလိုဘာမှလုပ်လို့မရဘူးဖြစ်နေသူတို့ဘာမှလုပ်မရဇွန်း1 3ကောင်နဲ့တစ်ဖက်ကနီကို3ကောင်နဲ့ဒီဘက်နီကိုရဲ့ဟိုဇွန်း1ရဲ့ job by magic ရဲ့1 digit 3ကောင်ဖြစ်နေတာတော်တော်လေးစိုးစိုးရွားချင်နေပဲ
Oh my god ဒေါင်းငယ်ရှိလို့ရဘုံတော့ကောဝါကြီးပဲဒီချိန်မှာကျွန်တော်လုံးချင်တာကြောက်လို့လို့ပဲနောက်ဆုံးတော့ကွာအဲ့လိုပြောသလိုပဲစောကြမယ်ဆိုပို့တယ်ဒိုကြီးစောသီးရှော့ဝါကြီးဘက်မှလည်း impact တွေမရှိတော့ဘူးအော်မော်နစီဇွန်တက်ကိုဘလုံးဝပေါ်ပေးမတတ်ဘူးတော့ပါမော့ဆိုရဆိုမဲ့ site ထဲမှာကောင်းလေးနီကိုပုံးနေတာသတိမလိုက်မနေကြောက်ရောက်တယ်အာဟာနီကိုချောပါပဲလမ်းဆိုတော့ရောက်ရအဲ့လိုရဖြစ်တယ် grand final လေကွာနောက်ဆုံးတော့အဲ့လိုရှောက်မလုပ်သေးဘူး grand final နောက်ဆုံးတော့ရှောက်လုပ်နေတယ်အာရောက်စပယ်ဆောင်းရုပ်ပေါ့ရပါတော့နောက်ဆုံးတော့ရောက်နေရောက်ရှောက်လုပ်လိုက်ဒုံကြီးကလည်းမြစ်ကိုဝူးဆိုပြေးထွက်ပြီးတော့ဘာညာတယောက်တည်းဘယ်မှ train မဲ့ကောင်လည်းမပါဘူးကျောက်ပိုင်းရှိတက်ရှောက်ပြေမင်းမလည်းဇွန်းတက်ကရှော့ export ပေါ်နေတက်တာအဲ့ရောစေကအဲ့ဒီကောင်လေးဘယ်တော့မှမနိုင်နိုင်တော့ကွာတို့အပျော်ပဲဆော့လိုက်အောင်ဆိုပုံစံမျိုးဟုတ်ရောဟိုကမော်နစီကမသိဟိုဟန်တာမထီပါဘူးပလစ်မှာရှီတော့ထီသွားတာ Snacks to try to stop it. The curse has been lifted. ဒီကြကြကစတာယောက်ျားယုံကြီးပေါ့ဟာနှကမ်းဝင်နေယောက်ျားပဲလေတို့ချောင်းမမို့တာလို့ဟာဝနစီရှိတော့ One versus two အော်မော်နစီ rifle ကပြောင်းပြီးတော့ magic ကိုစုံးသက်လိုက်တယ်ပဲ G2 ကတော့ best of 5 grand final မှာတော့ 3Z ဆိုတဲ့ result နဲ့ကျွန်တော်တို့ဒါ spirit ကိုတော့နိုင်ရရှိပြီးတော့ဒီ blast war final တော့ဒါ trophy တော့ live သွားပြီဗျကိုယ်နဲ့တဲ့ champion လောက်ဆိုမပါဘူးတပတ်ဘေးဘုံမနေကြည့်မလဲဘူရောင်တော့ဖြစ်ရသေးတယ်ဘူတွေတော့ဖြစ်ရသေးတယ်ကြိုက်တန်းတော့ကျင်းဒီရွေးမြောက်ပြီးမစီမီပဲဒီကရှစ်ပြောဒီမှာ It is unbelievable to see this formula come together. Unbelievable. The Snacks leads despite individual struggles to 2 tournament lifts at the tail end of 24. Unbelievable that the likes of Maul Didn't get you? the chance Vote in one of the biggest I shall opponents only remember in it. Grand final. space. The Brunero, think about it. Look at them, convivial, overjoyed, beating the odds every time. Modesty, the fan favorite of the arena, G2. Everybody was cheering for them. They put on magic moments multiple times. And versus Spirit, you know they have the confidence today. Yeah, they have the confidence every time because this formula is a winning formula, and it's amazing that it comes from what is essentially a walking dead roster. But at its core, we find the deadliest dyad, a duo for the ages, an embodiment of greatness. Nico and Monesi, your champions in Singapore. G2. In Kabumaro, that again, you are the other thing or thing they see. ရပါတော့တယ်ဒါပြီးတော့ကျုံနေမရေးပေးတာပါလားမေဂျာချန်ပီယံလို့ဟာကဲG2ရဲ့ချန်ပီယံ post တင်လိုက်ပြီရှင်းကျင်လည်းရှင်းတော့တွေ့သွားပြီ easy grand final Another blast trophy here for G2. အဲ့ကွာကျင်းနေမုန်းနေဆုတ်ခါတယ် Absolutely loves them. ပြည့်စင်လားအဲ့စပယ်နာပြီးတော့ဝဲပြန်ပြန်သားသေးတယ်ဒီဆိုတော့ဂိမ်းမစောတဲ့ကောင်တွေပါဆိုတော့အစားဒီချိုတော့ဝချပါဦးတော့ enemy တွေပဲရှိရတယ် How does it feel? Was it worth making enemy ပဲရှိအစားစပယ်ဂိမ်းပေါ်မှာချော့ပါဒီဆိုတော့ကြောက်ပြတဲ့ကြောက်ပါတော့လွယ်လိုက်တယ်ဆိုတော့တော့တကယ်ပဲဘောဆက်အောင်ပြတယ်ငါတို့ကြည့်ရတွေ့ ACG တဲ့ဟာ ACG လားဟာ ACG လားကိုသားကဟာဒီကောင်ပြတာလေလလာပြကြည်တူးနိုင်ရမ်းနေရဒီပြန်တော့ကောင်းတယ်နည်းနည်းလူသေးဟုတ်တယ်ဒီကောင်ကဘလို့ပြောနေကြတော်ဝင်သေးတယ်ဆိုတော့ဒါဖိုင်နဲ့လွယ်လိုက်တာပြီးပြောင်းတော့ရေတကားလို့ကနေမပြောင်းတယ်အပြည့်ပြတကယ်ကြလို့ရှိရင် HDD ပဲပြီးအရန်ကြတယ်ဒီမှာလေပြီးတော့ဟိုဗာလေ ESL ကျင်းပတဲ့ဟာကြမှာ DHL MVP ဆိုပြီးလာ MVP ဆိုပြီးအဲ့လိုမျိုးတက်တက်ကတော့ခဏနေမှသူအဲ့လိုမျိုးလာတော်တော်ကြာတယ်ဇက်တို့ဆက်တုံးကပြောသွားတယ်ကိုကြီးဖေဖေကိုနောက်တော့ပြရှုပ်ဖေဖေဘယ်မှာဘလက်ဂျီတူးနဲ့ပဲပြောင်းလိုက်လိုက်ပါဆိုမိုက်လာတယ်ဟုတ်မိုက်ပါတယ်ဗျဖိုင်က3ထည့်တယ်အသေးကြီးတယ်နော်
Yeah, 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 Jenny win. Mata. Jenny don't win. Lu out man. Mucho hope about hope about it. Mucho. What's the MVP? How dare? See, no, not be win. You guys had a not so good Rio. You needed to bounce back. You had this boot camp. How important is this win? Yeah, I mean, after Rio, we opened this event with 0-13. I think no other teams can do what we did after 0-13 and that Rio. Honestly, very good mentality overall. I'm very happy the way we played this event before the major, and our bootcamp paid off. Now confidence is back again, and I'm looking forward to play major. I think they're looking forward to So seeing what boy and G2 got a champion. Ah, go ya. See ya. I body. So cheap baby man. No ducky gone now. On G2 and what you've got ahead of you. You just proved it with a huge performance in this grand final as well. But how important Yeah, I'm running up here to the champion show now. What do you mean, no? Let me do universe me do. Well, what on Nike off? Why damn? You on then now? It means a lot, obviously, going to the major, huge confidence boost, and I'm just proud of everyone how we bounced back after 13-0 and just speechless right now. And I mean, everyone knows that every event now means a lot to me. So yeah, for sure. And this crowd has been loving you guys. You got some love for Nico? Taz, you told me this event had been stressful, but how do you feel now? Hey, I'm a big pussy now. I will probably cry, so I'm just proud of the boys. Proud of the boys and proud of the work you guys put in. Manasi. This trophy is nearly as big as you. Another MVP performance, another trophy, another level that we see things you do that is just absolutely wild. This crowd, they all screaming your name, Manasi, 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 over and over again. You want to say anything to them? I fucking enjoy it. And for you, another win, right? An MVP level performance, you dominate once again. How close do you think you are now to that? I'm obsessed with this game. Good job, you bit up now. Look at the Jenny, the draw, but the one, the weather. I love you. SpeXtres, you won your first major 10 years ago. This year, you've just picked up another trophy. Are you hungry for some more? Of course. I'm hungry. I'm very hungry. And with this team, how much do you believe in doing that, lifting more trophies, maybe lifting a major again? I believe a lot in this team. We're playing really good CS. We have good chemistry in the team as well. And I just enjoy to play with those guys. And they all enjoy seeing it as well. Any final words for all the fans out here screaming and shouting for you? Polska Górą! Guys, the last ever Blast Premier World Final Champions. It's G2! Oh yes, take a bow, G2. 5 times tearing down Team Spirit, but this one nets them their 3rd trophy of 2024. Jacob, the final World Finals champions is G2. And what a deserving way to do it for G2. They started off the tournament in the worst possible fashion they could by going down to Team Liquid 13-0 on Ancient. Then somehow, some way found it in them to turn it around. And speaking of some of those individuals, right? Class performances coming out from Nico. Class performance coming out from Manasi. Melb's having a fantastic grand final. Snack ending his streak of negative KD. There's so many great storylines. And then of course Hunter coming in on the final map here on Dust 2, playing like the best Hunter we've ever seen. What a beautiful sight by G2. Well, you mentioned the individuals, and of course we do need to crown an MVP, and you guys at home have the opportunity to have your say exclusively over on blast.tv. Get your votes in for the next 5 to 7 minutes, and we will be crowning one of those 3 on your screen as the final World Finals MVP. It's either going to be Nico, Manasi, or Maui. If you had the only deciding vote, who would it be?
I feel like I'm going to agree with the audience on this one. m0NESY was a fan favorite here in Singapore. Every single time his op rattled out, we heard the boom of not only the gun, but of the audience echoing it. And I, for my money, would easily pick the Flash. Can I vote for SpeXtres as well? He's not in contention, but he could be the MVP of your heart. I mean, he definitely is, but I have to agree with what we're seeing mostly throughout the tournament. m0NESY is probably the most impactful player we've seen in CS2 in a lot of years consecutively when you're thinking about it. I think he's the most aesthetically pleasing player we can watch right now. When you look at m0NESY play Counter-Strike, the flick on Dust 2 we saw 10 minutes ago, the entire audience, the entire room doesn't believe what they're witnessing, right? It's one of those moments that if you miss, or sorry, if you blink, you'll miss it. m0NESY right now, to my understanding of Counter-Strike, mechanically speaking, the best player in the world. Now, mentality-wise as well, maturing, getting better and better game by game, he's one for the future. It almost sounds ridiculous to say, because we all know it, but if he keeps on getting better and better and better, then what is the ceiling for this kid? I mean, he's beginning to love this team. I feel like the jubilation on the faces of G2 is such a stark contrast from what we were seeing earlier in the year. Of course, they had that just out of nowhere victory at Dallas that somehow sent them to the top. But in the growing pains that we saw when they first picked up SpeXtres, there was frustration in the faces of these players. They have overcome that. They have found chemistry. They have found a style that is suiting them at this point. And it's not necessarily the most tactical. It's not necessarily the most layered, but it works. That's the difference maker right now. As of this season, as of the second half of this year, they are the second most successful team by Na'Vi, and there is no question about that. Think just about how young m0NESY is in this context as well, and how poetic it is. His first ever Tier 1 trophy was back in Abu Dhabi, the Blast World Finals 2022, now lifting another one here today, Stiko. And its general approach, how they're evolving throughout the tournaments as a team and as individuals. You've seen mentioning a couple of times where they start the event, bombing out IMRIO and then 013 here to open up the things, and then it was just completely different G2 coming through and through match by match. We just saw some highly emotive images of Hunter. Experienced it with a part of your family, right? Sitting next to part of your family, winning trophies, fighting blood, sweat, and tears. We often speak about these big moments, and of course, right now, that's what we're focusing on. But leading into these big moments is hours and hours and hours of practice. They are working hard to get to this point, and to get to experience that with a family member of yours, it must be the nicest feeling in the world. And I feel like there's two sets of brothers on this team. Of course, we have the Kovacs, but at the same time, I have to say that the 2014 VP major winning team having two representatives here, that's poetic. That's unbelievable, because Taz coming onto this roster at first looked like a fish out of water, calling timeouts when his team's up 6-0, then they end up losing the map. Like, what are you even calling it for? And now, every time I see a timeout, I look for the adjustment. I look to see what it is that he actually told the troops beyond just these mental aspects, these mental pictures that we're able to find when we get these listens in, because it's clear that he is contributing positively to the team at this point. And on top of that, I feel like SpeXtres is starting to finally find his groove on this team as well. Well, the clock is ticking for you guys to get your MVP votes in exclusively over on Blast.tv. You've got about 3 minutes, I was told 30 seconds ago, so give it 2.5. It's either Nico, m0NESY, or Malbs. Maui, once again, we get to see Malbs lifting a Tier 1 trophy. What an amazing achievement that is from, you know, a sole representative from his home country. He's not just a representative, he is a role model. If people are coming from disenfranchised regions when it comes to Counter-Strike, you can look at what Malbs did, because he did it right. He was never seen in the region as a problem player, as someone with a bad attitude that couldn't be coached. He went to a team that he felt like he could grow with, that played Counter-Strike the right way, and he's shown even in roles at times that weren't necessarily star ones. He was playing ramp on Nuke, for example. He's playing in the backlines, sometimes has to be the first and entry fragger, and he made all of them look so good. The skill that Malbs possesses shines no matter where he is put. On G2 itself, the fact that he plays the anchor roles and still plays contributing and winning Counter-Strike, finding multi-frags with his back against the wall, Malbs is seriously an inspiration to all Latin American players, and he should be an inspiration for anyone that's coming from a position that's not Europe. He's been a great signing so far for G2. There's no doubt
doubt about that. And perhaps also a learning experience for some of the other teams out there, you know, in terms of complexity, Team Liquid. They kind of let this guy go, right? He was part of their scene, part of the NA circuit. They could have signed him. They weren't willing to take the risk. The same risk G2 took by bringing him into the lineup, and M80 for that matter as well, for giving him a platform to perform. I think Melbs is a great contender for the best signing of the year. And the way he's doing it right now, the way he's also getting better and better and better, is a beautiful story. Let alone what we spoke about coming into this whole segment. With Nico leaving, more responsibility will be put on the shoulders of Melbs, and I'm very curious to see if he can handle that. We're starting obviously high level to be analyzing this grand final, but let's talk some of the minutiae. We talked about the CT side of G2 coming into this. I didn't think they would, you know, not even keep up the numbers, do one better, go one harder versus Team Spirit. Oh yeah, it felt like they knew from that very first gun round exactly what Spirit were going for. Spirit were focusing their efforts on these B attacks, the mid-B split to start, then they go for another one on the very next gun round, but the adjustments were made. We saw that G2 actually saw it, Nico hiding behind all of his teammates in the car position, and everybody else was there to support him as well. There were players coming in from multiple angles. They just knew exactly what it was that Spirit was trying to pick on. They were trying to pick on Snacks, but it didn't matter because he was able